ဒီနေ့လူသားနာပြုကြသူများမှာဘာခင်ဦးနေတော်ကြီးတို့ကိုရည်စူး၍ယောဂီဦးကြီးကြီးလွန်တော်အေးအေးချုပ်စံမြမောဟင်္ဂမိသားစုအမှတ်84မဟာဒုက္ခလန်းကြီးတော်ရက်ွက်အထက်ပဇွန်တော်ငါနေစွမ်းတို့6000ကျချွေဤတို့2000ကျသိန်းတော်မင်္ဂလာအတွက်5000ကျလူစုပေါင်းတသိန်းသုံးသောင်းကျတို့ကိုလူတန်းခြင်းဥတ္တန်ရှင်ဒေါသအေးသာယောဂီရေမျိုးဟိသမိမတ်နှွေးနှွေးဘလောမျိုးမိသားစုကနေစွမ်းအတွက်6000ကျတိန်သောမင်္ဂလာအတွက်1000ကျပေါင်း9000ကျတို့ကိုလူတန်းခြင်းဒေါတင်အုံမိသားစုမဟာမြိုင်အေးရမြော့တဘုံကတိန်သောမင်္ဂလာအတွက်1000ကျကိုယ်သိသောမသွဲ့သွဲ့ရှုသာမောင်တုတ္တသောယရဏအောင်ရွှေဆိုင်မိသားစုများဥက္ကလာကတိန်တော်မင်္ဂလာအတွက်9000ကျပ်ဆရာအငိမ့်သားဆရာမတော်ခင်ညိုမိသားစုကြည်တော်ရက်ွက်ထက်ပြွန်တော်ကတိန်တော်မင်္ဂလာအတွက်900ကျပ်ဖခင်ဥစိတ်မိခင်တော်တို့ကိုရည်စူး၍ဆရာကြီးတော်ဤနာသာသည်လုံခင်ကြည်ဝမိသားစုကလုံးခင်ကြည်ဝဖာကမြို့မိသားစုကတိန်တော်မင်္ဂလာအတွက်တသိန်းကျပ်တန်ဃာတော်နှင့်ဆရာလေးများနဝကမ္မ3000ကျပ်ဆရာတော်ဓမ္မပူဇာ1000ကျပ်ပေါင်းတသိန်း4000ကျပ်တို့ကိုလူတန်းခြင်းမိဘနှစ်ပါးရည်စူး၍ဆရာလေးဒေါနန္ဒစာရီလုံးခင်ကြည်ဝဖာကမြို့တိန်တော်မင်္ဂလာအတွက်2000ကျပ်ဆရာတော်ချမ်းမ ਈ 2000ကျပ်ပေါင်း2000ကျပ်လူတန်းခြင်းဖာခင်ဥစာအောင်မိခင်တော်ညွန့်ဤတို့ကိုရည်စူး၍ယောဂီအေးဤပုံမိသားစုလုံးခင်ကြည်ဝဖာကမြို့တိန်တော်မင်္ဂလာအတွက်1000ကျပ်ကိုထွန်းလင်းမအေးခွေးပင်ရွာ6မြို့မိသားစုကတိန်တော်မင်္ဂလာအတွက်1000ကျပ်ဥကျင်တော်တင်မိသားစုတရေမြိုင်လေးလံလိုင်မျိုးနယ်ကတိန်တော်မင်္ဂလာအတွက်1000ကျခိုင်ဟိတင်းကိုရည်စူး၍ယောဂီဥအုံလိုင်မိသားစု900ကျပ်လိုင်မျိုးနယ်ကတိန်တော်မင်္ဂလာအတွက်9000ကျစုပေါင်းဓမ္မပူဇာ900ကျပ်နန္ဒာကျေးဇူးရှင်ဘာဂညီဦးလေးကမိခင်ကြီးတော်ကျင်ဟုံးတို့ကိုရည်စူး၍ဖြူမျိုးရဟမတော်လာမြင့်မိသားစုကတိန်တော်မင်္ဂလာအတွက်တသိန်းကျပ်မောင်ကြီးရမြင့်မိသားစုရန်ကုန်ကဆရာတော်ရှိပစ္စည်းအတွက်တသောင်းကျပ်မြာဥက္ကလာနီလာတက်နန်းမာတိအလူရှင်ကွယ်လွန်သူတော်ကျင်သုံးအားရည်စူး၍ဥဝင်းမြင့်သာဥကျင်ဦးတော်မိုးမိုးအောင်နှင့်လမ်းသူလမ်းသားမိသားစုများကရှိပစ္စည်းအတွက်တသိန်းကျပ်ဥတင်လာတော်တန်းကြီးတွန်အချုပ်ပစ္စည်းရောင်းဝယ်မိသားစု900ကျပ်လှိုင်မျိုးနှက်ကတိန်တော်မင်္ဂလာအတွက်2000ကျပ်တို့ကိုလူတန်းနေ။ဒါကြောင့်ဒီထဲမှာလူရှင်များရည်ညွှန်းထားသည့်ဘာခင်ဥနီဒေါကြီးဥစိတ်မိခင်တော်ဝန်နှင့်တကားဥစားအောင်မိခင်တော်ညွန့်ဤလူလေးကတော်ကျင်ဟုံးတို့သည်၎င်းခိုင်းဤတင်းသည်၎င်းဖြစ်ရဘုံဘဝကတင်းတို့တို့ရည်ရွယ်ချက်ဖြင့်ကုသိုလ်ရည်ချက်ချဖို့ပေးရာဖြစ်သောဤနေရာဌာနသို့အပိတ်အပင်စီတအကန့်အကွက်နှောင့်ယှက်မရှိမှု၍တရားဓမ္မကိုလာရောက်နာယူနိုင်ပါစေလူရှင်များပေးဝေတဲ့ကုသိုလ်အများကိုလည်းသာဓုခေါ်နိုင်မို့ရာလာနိုင်ပါစေလို့ဖိမန္တကပြုပြီးတော့ဂိုင်းအလုံးဩဃာသကရောချိုးဖြင့်ရှိခိုးကြောရာYeah.
ရသောကောင်းမှုကံစေရနာတို့ကြောင့်ငရေတရိသံပိဋ္ဌာသူရကေဟုစွာသောပယ်လီပါတထန္တရာကအရောခန္တရာကဒုဗိကန္တရာကဟုစွာသောကသုံးပါငရေတရိသံပိဋ္ဌာသိညတအာရူပပိစံတရေမိစ္ဆာဒိဋ္ဌိဝိကလင်္ဃဟုစွာသောယပိရှိပါယေမိမဇုတခုအမွေခံသာသုသမြုဇုဟုစွာသောယံမြို့ငါးပါကာလဝိပါတိကတိဝိပါတိပိယောကဝိပါတိဥပရိဝိပါတိဟုစွာသောဝိပါတိတရား၄ပါဒီနေရာမှာသူတော်ကောင်းတွေကဝိပါတိဝိပါတိလို့ဆိုတတ်တယ်သတိထားပါဝိပါတိတရား၄ပါဘာတရား၄ပါเออไอ้อะอะคุပြောလို့သာสุတောင်းงาสุบาญวิปัตติเนี่ยชายะเปียเนาะไอ้อะလေးนี่กะยุไซနောက်တကူနေ့အပြည့်သီလပြัตနာဘောဂပြัตနာရောဂပြัตနာဒိဋ္ဌိပြัตနာญาติပြัตနာဟုစွာသောပြัตနာတရား5ပါးဒီကြီးเจ้าဖြင့်သောယောက32ပါးတလိကြောင့်ဖြစ်သောယောဂ32ပါးလေးကြောင့်ဖြစ်သောယောဂ32ပါးဟုဆိုအပ်သော96ပါးသောအနာယောဂဝေဒနာဘဝန္တာနုဒိဋ္ဌိ18ပါးအပနာဒာနုဒိဋ္ဌိ44ပါးဖြင့်62ပါးတဏှာဖြင့်အုပ်စိရာဒိဋ္ဌိ9ပါးတတရာဒိဋ္ဌိ55ပါးဟုဆိုအပ်သော62ပါးသောမိစ္ဆာဒိဋ္ဌိတို့မှအခါခါသင်ကင်းလွန်းငြိမ်းညာဝေးကွာကြ၍သက်ရှိနာကင်းကြမ္မာချမ်းသာခြင်းစရှိသောအိဋ္ဌမင်္ဂလာကောင်းညူဖြာပြားနှင့်မဖူးနိဗ္ဗာန်ကိုလင်းမြန်စွာဆိုင်ရောက်မြင်မောက်ပြုလွယ်နိုင်ကြပါစေ။မယံမန္တိကန္တာရဝဋ္ဌဒုက္ခတော်မောစနထာယတိတရဏိနသဟမေတ္တာပဝင်ကမံအဋ္ဌင်္ဂသမန္နာကတံအဲ့ဒီနေရာမှာအဋ္ဌင်္ဂအဋ္ဌင်္ဂလို့ဆိုတတ်တယ်အဋ္ဌင်္ဂလို့ဆိုရင်ပါဠိနည်းအရမမှန်ပါဘူးအာယိအထဝေသသင်္နိဝေထဟောဘကကံငယ်နဲ့အတကလေးစင်အထင်ငါဆိုတော့ထုံမှတပါးပဲရ။ရှိအားအနောက်ကထဝင်မဲကြမှာအထင်ကသမနာကတံအထကရှိအင်္ဂါကအစိပိုင်အဲ့ဒါကြမှာရှိပါသီလာရ။အဲ့ဒါအထင်ကသမနာကတံနဲ့ပေါ်ပေါ်ဆိုရင်ပါဠိနည်းရသိမှသွားမယ်ဆိုအထင်ကသမနာကတံဥဘောတထသီလံยะถาอุฏฐิฐังสมาธิยามาชินพยาวีโดมยาติคุณาติตันตระโหทุกขะเวรุมะกินเวยามังญาณนิพพานโกอีตันตองดะလူလာကြ၍ဗုဒ္ဓမြတ်ဖရာဉာဏ်ညထားသောနမောတသဗ္ဗဂဝါတောသရဟတောအမသံဗုဒ္ဓသာနှခေါ့ဆိုနမောတတနဲ့မပေါင်းရအောင်နမောကကရိယာရှိခိုးပါတတကဘဂဝတော်နဲ့ပေါင်းရတတထိုးထိုးဆိုတာပါလေဘဂဝတော်မြတ်စွာဘုရားအာဒါကြောင့်တတဘဂဝတော်သူမြတ်စွာဘုရားအနမောရှိခိုးပါ၏နောက်သံမသံဗုဒ္ဓတဒီလိုလဲနှလုံးစီမတွေ့ရသံမသံဗုဒ္ဓတသံမကောင်းစွာသံကိုယ်တိုင်ဗုဒ္ဓသစ္စာ၄ပါးကိုသိတယ်သဆိုတာကအာဆိုတဲ့အနက်ကိုဟောသမ္မာသမ္ဗုဒ္ဓသာသမ္ဆိုပြီးပြဇာကလေးပိတ်ပြီးတော့မှဗုဒ္ဓသာလို့ဆိုရတယ်
သို့ပူဇော်ခံတိုင်အမြိုက်သစ္စာသိမြင်မာ၍ခြောက်ဖြာဘုံသခင်ဘုရားရှင်အားဥဒင်မြတ်နုဥဒင်မြတ်နုလက်ဆုံးမိုး၍ရှိခိုးပါ၏ญาสวาพยาสุพุทธันตระณังသရဏဓမ္မသံဃာတပိယမိတတ္တယမိ၉ချိန်ဆိုလိုက်တာဇာတလုံးဖရာတဆူတဲ့ဧကေကခရောဧကောဘုရောနာမဧကေကခရောတလုံးတလုံးသောအခရာသည်ဧကောဘုရောနာမဖရာတဆူခေါ်ဤဇာတလုံးဧအရသနိဇမကဇဝတ္ထုကာတွန်ဝေဒနခတ္တရောင်ချီတဲ့ကစာမဟုတ်ဘူးဘုရားဟောပိဋကကျမ်းစာတွေတဲ့ကစာကိုဆိုတာအဲ့ဒါလည်းသဘောပေါက်စာတိုင်းဘုရားစီရင်မထိုက်ဘူးဘုရားဟောတဲ့ပိဋကတော်တဲ့ကစာဒီသာစီရင်ထိုက်တယ်အဲ့တော့တဲ့ခုနက၉ချိန်ဆိုလိုက်တာဟာစာလုံးကြီးဘလောက်တဲ့နာခဏမကြာပြောဘူးပါတဲ့ပြောရတဲ့လူကမျက်နှာတောင်ရှက်လာ96လုံးဘယ်နှလုံးဗုဒ္ဓံသရဏံဂိသာမိဘယ်နှလုံးဓမ္မံသံဃာ3ချိန်734ဒုတိယအချိန်ကဘယ်လောက်လဲခိုးမပြောနဲ့ဒုတိယပြီလေးလုံးပို့လာတော့ရှစ်လုံးနဲ့လေးလုံးပေါင်းဆန္ဒလုံး3ချိန်36နဲ့24နဲ့ပေါင်း60သေးကြရလားဟုတ်ဗျာသူများပေါင်းပေတာတော့တော့ကမပြောနိုင်ဘူး24နဲ့36ပေါင်း60သေးကြရလားတတိယအချိန်ကဘယ်နှလုံး36လုံးနဲ့60နဲ့ပေါင်းအေးအဲ့ဒါပဲတော့ကြဆိုလို့သာဆိုလိုက်ရတယ်ဘာမှမသိဘူးဖြစ်မှဆိုလို့ရှင်းရှင်းပြရတယ်ဒါကြောင့်ဆိုလိုက်3ချိန်ဖျား3ချိန်ဖျားဘုံငူပွားနှလုံးသားဖျားတယ်ပါဤနှလုံးသားဖျားတယ်ပါ3ချိန်တရား3ချိန်တရားဘုံငူပွားနှလုံးသားဖျားတယ်ပါဤနှလုံးသားဖျားတယ်ပါ၃ချိန်သံဃာများ၃ချိန်သံဃာများဂုံကိုပွားဂုံကိုပွားနှလုံးသားဖျားတယ်ပါဤနှလုံးသားဖျားတယ်ပါ96ပါ96ပါနှလုံးသားနှလုံးသားဖျားတယ်ပါဤဧဗုဒ္ဓံသရဏံသတိတလုံးတလုံးဆိုရင်ကုသိုလ်49မျိုးရ69တီ49နဲ့မြောက်တကြီးလောက်အိတ်လိုက်အောင်ပဲ4904ပါပြော4904ပါအေးအဲ့ဒါဟိုပင်တရားဟောတော့က4904ပါဆိုပြီးထိုးလို့ဘုန်းကြီးပတ်လက်တောင်ရခဲ့သေးတယ်အဲ့ဒါနားထောင်ပြီသူတို့ကထိုးတော့ပေါက်လို့တဲ့ဘုန်းကြီး9000လှူတာတဲ့အင်းငါပတ်လဲဝင်တာပဲလို့ပြောတာ4904ပါကုသိုလ်ပွားနှလုံးသားဖျားတယ်ပါဤကိုအိမ်သာကိုနေမဲ့ဆိုရင်နှလုံးသားဖျားတယ်ဖြစ်ပါမလားဒီကနေ့အဖိုးဖွားများမှာတည်ပြစ်တယ်ဆိုပေမဲ့လူငယ်လူရွယ်အားတွေကတော့မတည်ပြစ်တာသေချာသမှသိသေးကြတာပေါ့
ဒီချင်းကိုရီးယားကရှိရောက်တော့မယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်တရားဝင်တရားစကားကိုအမိပြုပြီးတော့အဲတရဏဂုံ၃ပါးဆိုခြင်းဖြင့်ကုသိုလ်ပေါင်းဘလောက်4904ပါးတရက်ကို4904ပါးဆိုရင်10ရက်ဟို9ရက်က1000ကျော်ပေါင်းလိုက်ကြည့်စားတရဏဂုံနဲ့ကိုကုသိုလ်တသိန်းခန့်နိဗ္ဗာန်ရနေပြီအမတ်တရားကမှတ်တော့ဓမ္မဇမမတ်တရား5မိနစ်တရား53မိနစ်355မိနစ်450မိနစ်26 25မိနစ်950မိနစ်39တနာ1800တနေ့ကို43200ပြောရတဲ့လူကရှက်လားတခါတော့အေးအဲ့ဒီမှာကြည့်တဲ့ဒီနေ့အထုတ်ချေရ18နာရီရှိအပြင်းအဖြုံနှုတ်လိုက်10နာရီ10နာရီအတရင်တန်းတနာရီ1800ဆိုတော့10နာရီ18010ရက်38009ရက်ကထဲအောင်ဘုရားကြည်စမ်းတွက်ကြည်စမ်းစကားကိုအမိပြီးတော့ကုသိုလ်ကိုတကယ်လူလိုက်အေးအဲ့ဒီလိုအမြတ်ကိုတွက်တတ်ရတယ်ဂိုင်းရှိစေဗျာရှိသွားသရှိသတ္တဝါသတ္တဝါမတ္တပါသာဝရသိက္ခာထိမအိသာဝရသိက္ခာထိမမေဥ္စာမေဥ္စာသုခောသာဝရသိက္ခာထိမဘူရေသေးသာဘူရေသေးသာသောဝါသာရိမာသိမာနေလွေညာသာနေလွေညာသာသောဝါသာရိမာသိမာကာဘွေရှုမြင်ရာမလုံးနဲ့ကာဝေပြုမြင်အလှပြေတရားနာစင်ဒုက္ခယဆိုတော့ယူရကာဝေရှုမြင်ကာဝေရှုမြင်သာသီမြတ်နေရာမြတ်နေရာမြတ်နေရာဤသို့အဖြင့်ဤသို့အဖြင့်ရှစ်ပါးသီလကိုမြတ်စွာဘုရားဤသီလပါရမီတော်သံဃာတော်တို့၏သီလသိက္ခာကိုပူဇော်သောအဖြင့်၎င်းအာယုဇွမ်းလူရှင်ကံတော်ကလေးတော်ဥမာတန်မိသားစုတို့၏ကုသိုလ်စေတနာကိုဂုဏ်ပြုသောအဖြင့်၎င်းအာယုကျင့်သုံးသောက်တိပါဤအရှင်ဖုရားအပမဒေနသံပါတိထတနေ့တနေ့ရဲ့နဲ့တွေ့ရက်တွေကုန်ဆိုတာလို့ဗျာဒုလသံတေကတာစုခဲ့တဲ့သောက်ရသည်တဲ့နဝမအကျေ15ရက်စခန်းဟာအခု9ရက်ပြီးဆုံးသွားပြီ။အေးဒါကြောင့်တိုင်းတိုက်ဝိတ္တဘောနိုမင်းသူဆောင်သကပုံလို့အချိန်နဲ့ဒီသည်လူကိုမဆောင်ဘူးလူဟာသာထိုအချိန်ကိုအကွက်ကြဆိုပြီးတော့သုံးထပ်အောင်သုံးဖို့အရေးကြီးပါတယ်။ကိုင်းရှိတယ်ခဏဝိပဿနာဓမ္မအထုတ်ကြတာမို့ဝိပဿနာအကျိုးချင့်မြတ်လို့ရဲ့တပိုင်းတစတစိတ်ဖြစ်တဲ့မဲ့ပင်ရှစ်တန်ယထဗျာသုတ္တနာပိတကသံယုတ္တနိကေသကာထာဝကသံယုတ်မာလာတဲ့သမဏသုတ္တန်နဲ့အဲ့ဒီသုတ္တန်ရဲ့အခြေခံတရားက
မြတ်စွာဘုရားကိုရောမြတ်ကြီးဟောထားတဲ့ဝိပဿနာတရားအဲ့ဒါကိုအထုတ်ရှိပွားကြမယ်ဆိုရင်အကျိုးတရားဒီနေ့ကလက်ငင်းအကျိုး9မျိုးပြောခဲ့တတိပဒံဒေသနာတော်ဤအရာအကျိုးတရားလည်း9ပါးပဲအခြားခြားသောသုတ်တဒေသနာတော်ကဝိပဿနာပွားကျိုးသွားငါပြရုပ်ချင်းကြည်လင်ညာမြင်တူလားစီစိန်တမိသက်ရှိချမ်းသာအမရှင်လက်ငင်းရမိတာလို့အဲ့ဒီမှာ၅ပါးပြနောက်တစ်ခုဘုန်းကြီးတို့သံယုတ္တနိကေများကြတော့အာနာပါနာတတိမကဝေဘေကုအနုယုတ်တော့ဧကာတနေနိသိဏောဝါသဗ္ဗသဝေခိပိတဝါရဟတံပါပုနာတိတဲ့အာနာပါနသတိံဘိခဝေနုယုတ်တော်ဘိခဝေခြေသတ္တိခြေသမီးတို့အာနာပါနသတိံဘိခဝေနုယုတ်တော်ဘိခုခြေစေယုံနာဆိုရအာနာပါနသတိကိုရှုမှတ်၍နေသောယောဂီသည်ဧကတနေတနေအားဒီ၌ဧကတနေတထိုင်းဤ၌နိသိဏောဝနေလည်းရက်သာလင်ဧကတနေနိသိဏောဝတထိုင်းအတွင်မှာပင်လင်သဗ္ဗသဝေကာမသဝဘဝသဝဒိဋ္ဌသဝအဝိဇ္ဇာသဝဆိုတဲ့အာသောတရား၄ပါးတို့ကိုခေပိတဝါစသမရှိကုန်ခံပြောက်ပြဲစေလျက်အရဟတံကိလေသာကင်းပြအရဟတဘုသောအရဟတံယဟနာဤအဖြစ်သောဘာပုန်ဤကောင်းစွာမသွေရောက်ရှိနိုင်မှာပေသတည်းဒါကသံယုတ္တနိဂေမလာတဲ့ဝိပဿနာအကျိုးအဲ့တော့မြည်သူမဆိုးတဲ့ဘုန်းကြီးတို့တရားအထုံးမဲ့ကာကလပုပ္ပကိစ္စ၈မျိုး၁ရတနာသုံးပါးဆရာမိပါသတိကထော့ခြင်း၂တရဏဂုံစောက်တည်ခြင်း၃၅ပါး၈ပါး၁၀ပါးစတဲ့မိမိတို့ဆိုင်ရာသီလခံယူခြင်း၃၄ဗုဒ္ဓနုတ်တိဖရာကုံအာယုံပြုအောင့်မေ့ပွားများခြင်းနံပါတ်၅မေတ္တာတရားပွားများခြင်းနံပါတ်၆အတုပါအတုပတရားဝါများခြင်းနမခွနဲ့မရဏတတိသိခြင်း၌အောင့်မေ့အမတ်ရခြင်းနမရှိအထုတ်ခြင်းရလအတွင်း၌မိမိရဲ့ခန္ဓာ၅ပါးယုံနာတရားတို့ကိုမြတ်စွာဘုရားနဲ့ကမ္မထံဆရာအားလူတန်းအနှင်းခြင်း၈မျိုးဒါနှမျိုးလဲ၈ပါးအဲဒီလိုပုပ္ပကိစ္စရှိပြီးလုံငန်း၈မျိုးရှိပြီးတော့မဟာတတိပဋ္ဌာန်ဤအဆရာသမားများညွှန်ပြတဲ့အနိုင်ရဖြင့်ဟလာသွားရထိုင်လျောင်းလက်ကပြောင်းကောင်းကောင်းမှတ်၍နေကြလေ။နိုးသီကားစအိတ်ချိန်ကြပေါ်သည်များယုတ်နံရှုပါလေ။အဲ့ဒီဤအတိုင်းသွားရခြင်းထိုင်ခြင်းလျောင်းခြင်းဖြစ်ပေါ်တည်ကြတဲ့ယုတ်နံရှု။အေးနိုးသီကားစအိတ်ချိန်အတွင်းမှာသဘင်ထုံးပေါင်းပြီးရေချိုးမျက်နှာသစ်အဝတ်စားလေ။ကြည်ကြင်ငဆွန်ပညာရဆောင်ပြောက်ရွှေပြင်းပင်ဖြင့်ပေါ်ထင်ရှားတဲ့ယုံနာတိုင်းရှုမဲ့ဆိုရင်နဲ့ဧကတနေနိသိဏောဝတထိုင်းနဲ့နဲ့ပင်လင်သဗ္ဗသဝေခေပိတဝါပပုနာတိယဟန္နာဖြစ်နိုင်တယ်ဝိပဿနာအထုတ်ရင်တထိုင်းနဲ့ပါဖြစ်နိုင်တယ်လူတိုင်းလားမဟုတ်ဘူးပါရမီပြည့်တဲ့ပုဂ္ဂိုလ်အဲ့ဒီနေရာမှာလည်းတနေ့ကပြောခဲ့ပြီလောကမှာဒါနသီလသမထဝိပဿနာလို့အခြေခံကုသိုလ်၄မျိုးတနေ့လောကီကုသိုလ်၄မျိုးလောကီကုသိုလ်ဘယ်နှမျိုး၄မျိုးပါဘုရားမဲ့ဖို့ကြတော့လောကုတ္တရာ ਨੇ ကုသွာအဲ့တော့ဒါနသီလသမထဟောဒီ၃မျိုးသာရှိဘဝဘဝကအခြေခံရှိဒီဘဝမှာအထုတ်ရင်တထိုင်အတွင်သုံးမဲ့သုံးဖို့သာရနိုင်တယ်ဒါနသီလသမထသုံးမျိုးပါခဲ့ရင်ဒီဘဝတထိုင်နဲ့ဘာဖြစ်နိုင်လဲသုံးမဲ့သုံးဖို့ရနိုင်တယ်သောတာပတိမဲ့ဖို့သဂရာမိမဲ့ဖို့အနာဂါမိမဲ့ဖို့အေးအချင်းချင်းပြောရရင်အနာဂံဖြစ်နိုင်တယ်ဘာဖြစ်နိုင်လဲ
တထိုင်နဲ့ပြောတာနော်နောက်ထိုင်နောက်ထိုင်ဒီမှာယဟန္တာမဖြစ်ဘူးလို့မပြောဘူးတထိုင်နဲ့ကတော့ဒါနသီလသမထကုသိုလ်၃မျိုးပါခဲ့ရင်အနာဂံပဲဖြစ်နိုင်တယ်ယဟန္တာအထိတထိုင်နဲ့မဖြစ်နိုင်ဘူးနောက်ရဲ့နောက်ရဲ့နောက်ထိုင်နေအထုတ်ရင်ဒါပါရမီပြည့်ရင်တော့ဖြစ်မှာပေါ့နောက်တစ်ခုကအတိတ်ဘဝကဒါနသီလသမထဝိပဿနာကုသိုလ်၄မျိုးပါခဲ့မယ်ဆိုရင်တထိုင်နဲ့နဲ့၄မဲ့၄ဘူရနိုင်တယ်ယဟန္တာဖြစ်နိုင်ဘာဖြစ်နိုင်တော့အဲ့ဒါကွာတာပဲဒါနသီလသမထပါရင်ဘာဖြစ်နိုင်လဲအနာဂံဖြစ်နိုင်တယ်ဒါနသီလသမထရောဝိပဿနာဘာပါရင်ဘာဖြစ်နိုင်လဲယဟန္တာဖြစ်နိုင်တယ်အဲ့ဒါကိုထောက်ပြီးတော့ဘုန်းကြီးတို့သူတော်ကောင်းများဒီဘဝမှာမိမိကတမတ်တဖို့မရအောင်တော့အရှုံးလားဗျာမရှုံးဘူးနောက်ဘဝအတွက်တထိုင်နဲ့ယဟန္တာဖြစ်နိုင်တဲ့ဝိပဿနာကုသိုလ်ပါရမီရသွားပြီလို့ဒီလိုနားလည်လိုက်ပါဟုတ်ပါလားအေးအဲ့ဒါကြောင့်မို့အရှုံးမရှိအမျက်ချီတဲ့ဝိပဿနာတရားကဘာလဲလဲအရှုံးမရှိအမျက်ချီပဲတရဏဂုံသီလတွေလည်းခံရတယ်မေတ္တာလည်းပွားများရတယ်လည်းရောက်ထိုင်ရသွားဒေရှားတဲ့ယုံနာရှုမှရလို့ဘယ်ဘက်ကကြည့်ကြည့်အရှုံးမရှိဘူးဒါကြောင့်ဆိုလိုက်တထိုင်အတွင်းအပေကင်းဖြစ်ခြင်းယဟနာအဲ့ဒါဝိပဿနာတရအတွင်းအပေကင်းဖြစ်ခြင်းအဲ့ဒါဝိပဿနာတလှမ်းအတွင်အဘယ်ကင်းဖြစ်ခြင်းယဟနာအဲ့ဒါဝိပဿနာတအိတ်အတွင်အဘယ်ကင်းဖြစ်ခြင်းယဟနာအဲ့ဒါဝိပဿနာတခုံအတွင်အဘယ်ကင်းဖြစ်ခြင်းယဟနာအဲ့ဒါဝိပဿနာ၅မြို့တရတတိုင်းတလှတအိတ်တခုံအတွင်းတနည်းပြောခဲ့ပြီတခုံအတွင်းယဟနာဖြစ်တာဘာလို့လဲအေးဝကလိမထေတောင်မောကခုံချလိုက်တာအဲ့ဒီမှာဘုရားကတရားဟောတော့လေဟုံပြန်ဝင်မတ္တထေရှားတဲ့ယုံနာရှုမှလိုက်တာမြေပြင်ခြေတင်မိတော့ဘာဖြစ်တော့ဘယ်အတွင်းမှာဖြစ်တာလဲတခုံအတွင်းလေးမှာကိုဖြစ်တာတဲ့တတော်ဝိရတော်အဲတထာအသက်ကုဏ္ဏဗရဏကာလီသမတိတိဟောတိတထာအသက်ကုဏ္ဏအဲ့ဒီလိုတတိုင်းတရားတအိတ်တလန်တခုံအတွင်းမှာယဟနာမဖြစ်သေးဘူးပါဆိုရင်တော့သောထုလျောင်းတိုင်ရသွားဝိပဿနာရှုမှပွားသောယောဂီသည်မရဏကာလေသေဂာနိကာလ၌သမသီသည်ဝေရဏသမသီသည်ဣရိယပတသမသီသည်ရောဂသမသီသည်သုဒ္ဓသမသီသည်ယဟနာသည်ဟောသည်ကောင်းစွာမသွေဖြစ်နိုင်မှာပေတည်းတရားဒိန်တခုံတလန်းတွင်ယဟနာမဖြစ်သေးရင်ဝိပဿနာအကျိုးကတိမ်မြုပ်ပျောက်ွယ်သွားမလားမပျောက်ွယ်သေးဘူးဆက်လက်ရှင်သန်ကြီးထွားနေဦးမယ်ဒါကြောင့်တထိုင်တကတရားဒိန်တလန်းတွင်မဖြစ်သေးရင်သေဂာနီမှာယဟနာဖြစ်နိုင်တယ်ပါတယ်သေဂာနီဆိုလိုက်သေဂာနီမှာသေဂာနီမှာယဟန္တာမံစွာဖြစ်နိုင်တာသေဃာနီမာသေဃာနီမာယန္တာမံစွာဖြစ်နိုင်တာအဲ့ဒါလည်းပြောခဲ့ပြီဘယ်သူတွေပါလဲတလောင်များမှတ်မိတော့ကိုတော့ပလင်မောကဆွဲချပြီးတက်ထိုင်နေတာအောင်မေပါဂောဒီကမထေရှင်သာနမထေနှစ်ပါးရှိတဲ့သာနသူတို့ဟာဇံပင်ကြီးရလို့ယောဂဖြစ်လာရင်ဇံဝင်စားပြီးတော့ကာကွယ်ဇံကလည်းတစ်သလုံးဝင်စားလို့ရတာမဟုတ်တော့အဲဒီဇံကဖြုတ်လိုက်ယောဂကရှစ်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 နဲ့ထိုးကျင့်ကြိုက်ခဲ။ဘယ်
ဒီတကားဝေဒနာဖြစ်ရငါဆန်းနဲ့တားပြီးတော့ဇာငါထထားခြင်းဝေဒနာမဖြစ်မီကိုယ်လည်းပင်ကိုယ်သင်တုံးသားနဲ့သင်တုံးသားနဲ့လိဖြတ်မယ်ရဇံဝင်စားဇာငါထတဲ့အခါကျတော့စစ်စစ်စစ်နဲ့ယောဂါလာတော့သင်တုံးသားနဲ့လဲလိအဲ့ဒီမှာလဲလိပြီးတော့မှအဲ့ဒီမှာနာကျင်မှုဖြစ်တဲ့အခါအဲ့ဒီအနာကိုနာတယ်နာတယ်နာတယ်နဲ့ရှုမှလိုက်တာအသက်လဲထွက်ရောယဟန္တာလဲဖြစ်တာတပြိုင်နဲ့နေတာအဲ့ဒါကိုသုတိသမသီတိသီရာနဲ့ယဟန္တာဖြစ်တာနဲ့တပြိုင်နဲ့နေတာပါဠိလိုသုတိသမသီတိဗါတယ်လဲသုတိကသီရာသမသီတိဆိုတာကဒီဒုက္ခလေးကြမ်းမော်ချလိုက်တော့ထောက်ကနဲ့ထောက်ကနဲ့အတန်ဖြစ်တာလို့သီရာနဲ့ကိလေသာကုံနာနဲ့တပြိုင်နဲ့ဖြစ်တာကိုသမသီတိလို့ခေါ်တယ်အဲ့ဒါကိုသုတိသမသီတိဗါတယ်လဲအေးတို့တညာကျော်လောက်ကဟောခဲ့တဲ့တန်တခြင်းမှာလောကတိုင်းမှာတစုံငါးချောင်းထိုးခါရတဲ့ကိုရင်လေးဥဒ္ဒရအဲဒီကိုရင်လေးဥဒ္ဒရကြတော့ကဟိုအတိတ်ဘဝဝိဇ္ဇရုယောက်ျားဖြစ်ခြင်းကမဟာလီပန်မဟာလီကာပန်သုံးခုဖျားတာလူပြီးတော့ရှင်မြတ်တို့သိအပ်တဲ့သစ္စာတရားသိရပါလို့အဲဒီဆူတောင်းကြောဂေါရမမြတ်စွာဘုရားကအော်သူဆူတောင်းရှိတယ်ပါရမီရှိတယ်ဆိုပြီးတော့ကောင်းငင်ကပြန်ကြွလာလောကတိုင်းမှာရှိတဲ့ကိုရင်လေးကိုခေါင်းတော်ပုတ်သပြီးတော့မမနုဒ္ဒရဥဒ္ဒရဥဒ္ဒရကိုရင်ငါမီဥဒ္ဒရမကြောက်နဲ့ငါဘယ်ဟရဲ့ဂုံတော်ကိုပုံပေါ်အောင်ရှုလိုက်ပါဆိုပြီးတနေ့ကဘုရားဂုံနေတရားဂုံနေဘုန်းကြီးတို့ပြောခဲ့ပြီနော်အေးအဲ့ဒီတော့မှဒုက္ခနာဟာပီတိတွေတစ်သိမ့်သိမ့်တစ်ဖိမ့်ဖိမ့်ဖြစ်နေတော့ဘုရားကရှစ်သားဥဒ္ဒရာအဲ့ဒီပီတိဟာလည်းမမြဲတဲ့သင်္ခါရပဲဒါကြောင့်အရာကုနေတတဲ့နေတတဲ့နေတတဲ့နဲ့ရှုမအဲ့ဒီပီတိကပါတရီပါတရီငြိမ်းချမှုအရာလည်းငြိမ်းချနေငြိမ်းချနေရှုမပါတရီဒုက္ခထာယအဲ့ဒီပါတရီရှုမတော့ဒုက္ခဝေဒနာပေါ်လာအဲ့ဒီဒုက္ခဝေဒနာလည်းပဲချမ်းသာတယ်ချမ်းသာတယ်ချမ်းသာတယ်ရှုမသူလည်းမြဲပါမလားမြဲပါပါဘေးဒုက္ခသမထထာယချမ်းသာတဲ့အခါကျတော့စိတ်တည်လာတယ်တို့တက္ကရာမတွေကိုယ်ရဆိုင်လေးရောင်းတယ်ဆိုပါစို့ကိုကကြိုးကြိုးစားစားနဲ့ဆိုပြီးတော့ရောင်းတော့ဝင်လာတဲ့လူများတော့တဖြည်းဖြည်းစီးပွားဖြစ်ဟာဟန်ကြတာပဲငါကွင်းရဆိုင်ကလေးနဲ့အကျိုးဖြစ်တယ်ဆိုပြီးတော့ဒီကွင်းရဆိုင်ကလေးကိုဂယုမဆိုင်ဘူးလားမဆိုင်ပါဘူးသူများလာခြင်းအောင်ဆိုပြီးဘေးကတန်တန်ပြန်ပြန်လှုပ်တန်တန်ပါပါတင်းတင်းတဲတဲလှုပ်ပစ္စည်းတွေစုံအောင်တင်ထားအဲ့တော့တစ်ချိန်နာကတော့900ချီပါ1000ချီပါသူများကြီးကချင်းကားပြီးတော့ကွင်းရဆိုင်ထောင်ရတပြေးပြေးကြီးပွားလာတော့အဲ့ဒီကျွေးတွေပြန်ဆိုင်လိုက်သူ့မှာကျွေးမရှိတော့ဘူးကျွေးမရှိတော့ထိုကွင်းရဆိုင်မှာဘယ်လိုခံစားရနှစ်သက်တာပေါ်ပြောတာပေါ်ရွှေနာပေါ်အာရတာကျင်တာငါအကျွေးတွေကင်းသွားပြီဘယ်သူမျက်နှာမအောက်ကြွခံကြည့်เสียမလို့တော့ဘူးအဲ့ဒါနဲ့ဒီကွန်ရတိုင်းလေးကိုတပြေးတပြေးကြီးပွားတုတ်တဲ့အစီအမံအောင်ဆိုပြီးတော့ရွက်ဆောင်အေးအဲ့ဒါလိုပဲတဲ့အခုကလည်းဒုက္ခမိမိချမ်းသာလာတဲ့အခါကျတော့အရှုခံတရားအပေါ်မှာဘယ်မှမငဲမစောင်းမနဲ့တဲတဲ့တဲတဲ့ရှုမှတ်တော့ဟောသမာဓိဖြစ်လာပါပြင်းလားသမာဓိသရတန်ကောင်းစွာအာရှိယူဓိစိတ်ကလေးတည်နေတာအရှုခံအာယုံပေါ်မှာစိတ်ကလေးကဓတိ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 ရနေတာမှန်ရလားအေးတို့ဆက်များအချုပ်ဆက်များကြီးအချုပ်ဆက်များကောင်းတဲ့တွင်တတတနေနေသူ့အပေါက်ကလေးသူတတတနဲ့သွားတာအဲ့ဒီကတစုံတစ်ခုခြုံရင်းသွားရင်တောက်ဆိုအကတခြားနေရာထိုးမိပြီးကျိုးရောသူ့အပေါက်နဲ့မတည့်ဘူးအခုလည်းယောဂီကရှုခံအာယုန်နဲ့ရှုစိတ်ကလေးတည့်နေရတယ်။မတည့်လို့သာယောဂီတွေကြိုးရင်တော့တနေ့တနေ့အကျိုးပေါင်းကတော့အများကြီးနေမှာပဲ။အေးအဲ့ဒါကြောင့်တည့်အောင်ဂယုစိုက်ပါလို့ပြောတာ။ဟုတ်ပြီနော်။အေးဒုက္ခသမထထာယချမ်းသာတော့အရှုခံအာယုန်လေးကိုတည့်တယ်တည့်တယ်ရှုနိုင်တယ်ဘယ်မှငဲ့စရာစောင်းစရာမရှိတော့ဘူး။ကိုယ်ရဆိုင်လေးနေဖြစ်တော့သူမျက်နှာမှာအောက်ကျစရာမလိုတော့ဘူးဒါလေးကိုခယူးတစ်ဆိုင်နဲ့ကြီးပွားအောင်တုတ်တက်အောင်သူများစားခြင်းအောင်ဆိုပြီးဆောင်ရွက်တော့ကြီးပွားတာတမာတိရှိတဲ့ပုဂ္ဂိုလ်ကဤကားယုတ်ဤကားနံဟောပိုင်းမြန်ချာချာသိဒ
တို့ရက်ွက်ထဲမှာအနေကြဘယ်ကသွားဘယ်လမ်းဘယ်လမ်းကဘယ်အိဘယ်အိမှမသူရှိအနေကြလို့သိဘာလို့သိအနေကြလို့အဲ့ဒီလိုပဲအရှုခံကယုံနဲ့နာမဲရှိတယ်အရှုခံကယုတ်တရားရှုတော့ယုတ်တရားရဲ့သဘောသိတယ်နန္တရားရှုတော့နန္တရားရဲ့သဘောသိတယ်မှန်ရလားအေးအဲ့ဒါပဲလိုင်ငါးရွက်ထဲအနေများတော့ဘယ်ကသွားဘယ်လမ်းဘယ်လမ်းကဘယ်အိဘယ်အိမှဘယ်သူရှိအနေကြလို့သိတယ်အရှုခံယုံနာပေါ်မှာတမာတိတည်နေတဲ့ယောဂီမှာရုပ်ရဲ့သဘောနာရဲ့သဘောမသိနိုင်မေဘူးလားသိနိုင်ပါဘူးအေးအဲ့ဒါဒါကြောင့်တမာဤတောဘေကဝေယတာဘုဒ္ဓံပသနာတိဘေကဝေจิตာတို့တမာဤတောတည်ကြည်သောပုဂ္ဂိုလ်သည်ဝါအရှုခံအာယုံပေါ်မှာမတ်စိတ်ကလေးထားနိုင်သောပုဂ္ဂိုလ်သည်ယတာဘုဒ္ဓံဟောတိုင်းမှန်စွာသာသောယတာဘုဒ္ဓံအရှိကိုအရှိအတိုင်းပသနာတိကောက်သွားမသွေသိမြင်နိုင်မှာဝေတ္တိဣတမတမနိုင်ချိန်ထတဲ့ပုဂ္ဂိုလ်ဟာအမှားအမှန်ဝေဖန်ပြီးတော့သိတယ်လို့သမာဓိရှိတဲ့ယောဂီဟာလည်းပဲအဲ့ဒါယုံနာရဲ့ဟလားအမှားအမှန်ကိုသူသိသွားပါတယ်တဲ့သမ ాయి တော်ဘေကိုယတာဗုဒ္ဓံပသနာတိသမာဓိရှိမှအရှိကိုရှိတိုင်းတည်းအဲ့တော့ဘုန်းကြီးတို့ကိုယ့်ကိုယ်ကိုပြန်ကြည့်အာမထုံမီကာလဘာသမာဓိမှမရှိဘူးဘာဖောင်းလာလည်းမသိဘူးဘာပင်လာလည်းမသိဘူးဘယ်ရုပ်ဘယ်နာမလည်းမသိဘူးအဲ့တော့ဘာတွေဖြစ်နေတော့ဆိုတော့အလွဲအမှားတွေပဲငါသူယောက်ျားမိန်းမသက်ဝင်ရဲ့လိပ်ပြလူနာပြမသတ္တဝါအမှားတွေကြီးပဲသိနေတာဘာတွေကြီးသိနေတော့เอออชุกันเตียาเนี่ยชุติไล่ได้กะจ้ะတော့ဖောင်းနာကယုတ်တရားဖောင်းနေတိရာနန္တရားဖောင်းနာကယုတ်တရားဖောင်းနေတိရာကနန္တရားဘိနာကယုတ်တရားဘိနေတိရာကနန္တရားကြွရတဲ့တိရာကနန္တရားဝီစီမုတ်ပြီးတော့ဖိုင်းနာကကိုယ်ရင်နဲ့ပဲရန်တုံတော့ဒီလိုပဲစိတ်ကလှန့်လှန့်လေးတည်ထားရတယ်လန်းနေသီးတာကနန္တရားဟောဗျာအဲ့ဒါကိုကွဲမကွဲသိအောင်ဆိုပြီးဒီကဖြတ်ထိုးတာလန်းနေတာကကျွားတဲ့သီးတာကျွားနေတာကချနေတာကချတဲ့သီးတာအေးအိယာကနှိုးမေမမားမအဲ့ဒါကြောင့်စူးစူးဆိုင်ဆိုင်စိတ်စိတ်ဆတ်ဆတ်စိတ်စိတ်ကလေးမှတ်ဖို့ပြောတာအဲ့တော့သူ့အတွက်ဒီမှာတပိုင်းယောက်ျားမိန်းမအသက်ဉာဏ်လိပ်ပြမရှိဘူးယုံနဲ့နာမည်ရှိသည်အမြင်မရှိလားအေးအမြင်ရှိတာအဲ့ဒါလေးသဘောပေါက်ဒါကြောင့်နဲ့ယထာဝတ္တညာနာယဘိခွေသတ္ထပရိဟိတိတာဘာအဲ့ဒီလိုအမြင်မှရဖို့ဉာဏ်ရှေးရပေါင်းများစွာနဲ့ရှာရမယ်တဲ့ဗျဘုရားကအကျိန်မောင်းမြောက်များစွာပြောခဲ့အဲ့ဒါတို့လူတွေကရှာလဲမရှာဘူးဒီလဲမသိဘူးဒီအတိုင်းမာကြီးနဲ့ပဲတွေ့တာပြီးတော့နေကြတာများတယ်အဲ့ဒါကြောင့်ဝိပဿနာအထုတ်မှဝိပဿနာအမထုတ်သေးရင်လူမဟုတ်သေးဘူးလူမဟုတ်တော့ခွေးလာလို့ပြောမယ်အဲ့လိုကြီးတို့ပြောပါဘူးလူမဟုတ်ဘူးလို့ပဲပြောပါကိုယ်ဘာကိုထင်ကြီးရထင်ပေါ့ဟောက်ဗလားအေးအဲ့ဒါလေးလေးလည်းသတိထားဗျာခိုင်းတာနဲ့ပရိသတ်ရဲ့ကိုရင်ကလေးသည်အဲ့ဒီဝေဒနာကိုရှုမှတ်ရနေဝေဒနာကပီတိပီတိကပတ္တိပတ္တိကသုခသုခကတမာတိတမာတိကယထာဘုဒ္ဓညာယထာဘုဒ္ဓဆိုတာအရှိကိုရှိတိုင်းသိရတို့မရှုမှတ်ခင်ကဒီယုံနာခန္ဓာငါးပါးပြောလို့နားနေတာကြားဘယ်လိုမှလက်မခံနိုင်ဘူးတကယ်ရှုမှတ်တဲ့အခါကျတော့တိလာတော့လက်ခံနိုင်ပြီ။မှန်ရလား။အေးအဲ့ဒါပဲဗျ။အဲဒါကြောင့်ပရိသတ်ရေတဲ့သူအရှိတရားယုတ်နဲ့နာယုတ်တရားကလည်းမမြဲဘူး။ဖောင်းနာလေးကြီးဖောင်းစားပြောက်ဖောင်းလေပေါဖောင်းလေပြောက်။ဖောင်းဆုံးပေါပိန်ဖောင်းဆုံးပြောက်။ပိန်စားပေါပိန်လေပိန်စားပြောက်။ပိန်လေပြောက်။ပိန်ဆုံးပြောက်။ပေါင်းစပေါင်းစားပြောက်ပေါင်းလဲပြောက်အေးအဲ့ဒါပဲဖောင်းနာလေးတစ်ခုကိုမမြဲဘူးပိန်နာလေးတစ်ခုကရောမမြဲဘူးအဲ့ဒီဟာသိနေတဲ့အသိကရောမြဲပါမလားအစာသည်ပြောက်သွားပြီးအလဲသည်ပြောက်သွားပြီးအဆုံးသည်ပြောက်သွားပြီးပိန်စားသည်ပိန်လဲသည်ပိန်ဆုံးသည်ပြောက်ပြောက်သွား
ရှုရင်ရှုရင်ကအဲ့ဒါကိုသိရတာကိုပိုင်ညာဆိုတာအဲ့ဒါပြောတာသူများပြောလို့သိတာကတော့ခဏပဲခုနကယုံနာခွဲပြားလိုက်တဲ့ပရမအမနောက်ကျနည်းနည်းလေးဖောက်လိုက်တော့လွဲကုန်အဲ့ဒါသူများပြောလို့သိတာကိုပိုင်သိရမရဘူးကိုပိုင်သိရတော့အေးနာဟာနာမဲ့ယုတ်ဟာယုတ်ပဲကိုင်းရှိတယ်အဲ့တော့ယုတ်တရားကလည်းမြဲလားမြဲပါဘူးနန်းတရားကရောအဖျားဘူးမုံကြီးစိတ်ဉာဏ်လုံးအဖျားလေးကချွန်းချွန်းများများလေးတင်စရာကလပ်ပါသလားမှန်ပါပါဘုရားမသက်ကကလပ်ပါရင်ဘယ်လောက်သေးသေးတင်လို့ရမုံကြီးစိတ်ကလည်းသေးသေးကွေကွေအလေးချိန်ဝိတ်ပါသလားမှန်ပါပါဘုရားမသက်ကဝိတ်ပါရင်လက်သန်းလောက်ကြည့်တဲ့ဝချားများမှာတိုက်ပကများလှဲ့လို့ရအဲ့ဒါတိုက်ပကများရဲ့အလေးချိန်ဝိတ်ကြောင့်လှဲ့ရလက်သန်းလောက်ကြည့်တဲ့ဝချားများနဲ့ဆက်ကူလှဲ့လို့ရရလားမရပါဘူးဘာမရှိလို့အလေးချိန်ဆိုတဲ့ဝိမရှိလို့အေးအဲ့ဒါအရှုခံဆိုတဲ့ရုပ်တရားဟာလားအဖျားနဲ့တူတယ်ရှုသိမှုနန္တရားကမုံကြီးစည်းလေးနဲ့တူတယ်အဖျားဘုံမုံကြီးစည်းလေးတင်လိမ့်ငနဲ့လိမ့်ငနဲ့ကျသွားသလိုဖောင်ပင်ပြက်သွားပိန်ပင်ပြက်သွားအဲ့ဒါမျိုးလေးတွေလှင်လင်းများများပြီးတာကိုယထာဘုဒ္ဓဉာဏ်ဒါညာလဲအေးအရှိကိုအရှိတိုင်းပြတာဘာရှိတာလဲမမြဲတဲ့အရှိဆင်းရဲတဲ့အရှိဆိုးမရတဲ့အရှိဟုတ်ပါလားအဲ့ဒီလိုရှိတိုင်းရှိတိုင်းပြီးတော့မမြဲဘူးဆိုတာသိတော့ပရိသတ်ရဲ့အနိစ္စဒသနိနာမာနမဇဟတိအနိစ္စမြင်တော့မာနပေသည်အနိစ္စမြင်တော့ဒုက္ခဒသနိနာတဏံပဇဟတိဒုက္ခမြင်တော့တဏပေသည်ဒုက္ခမြင်တော့အနာတ္တသနိနာအတ္တဒိဋ္ဌိပဇဟတိအနာတ္တမြင်သောအတ္တဒိဋ္ဌိပေသည်အနာတ္တမြင်သောအေးအဲ့ဒါသူညာရောက်မှသူဒိဋ္ဌိကကွာလားဒိဋ္ဌိကပဇက်ကခွာရမှလားညာနဲ့ခွာရမှလားဟဲ့ဆရာကခွာပေးမှလားညာငါခွာပေးမှလားညာငါခွာပေးမှလားအေးအဲ့ဒါအခွေကပဇက်အငါနဲ့ဒိဋ္ဌိခွာပြီးတော့နေကြတယ်ကိုယ်ပိုင်မဟုတ်ဘူးတဆင့်တိပဲဖြစ်မယ်မှန်ရလားအေးအဲ့ဒါလေးတွေလည်းသဘောပေါက်ခိုင်းတာနဲ့ကိုရင်လည်းဥဒ္ဒရာတန်တခြင်းငါးကြောင့်ရှုခံနေပြီးတော့အဲ့ဒါလိုရှုမှတ်တဲ့အခါကျတော့အနိစ္စဒုက္ခအနတ္တမြင်တယ်အနိစ္စမြင်တော့မာနပယ်တယ်ဒုက္ခမြင်တော့တဏပယ်တယ်အနတ္တမြင်တော့အတ္တဒိဋ္ဌိပယ်သည်အဲ့ဒီတဏမာနဒိဋ္ဌိကိုပပင်းစတရားဗာတရားပပ္ပိသစာပြောပြောရင်တန္တရာရှိတန္တရာကျဲအောင်ချဲ့လို့ပပ္ပိသဆိုတဲ့ပါဠိကရှိအောင်ချဲ့တဲ့တရားတန္တရာရှိအောင်အခုအဲ့ဒီတန္တရာရှိအောင်ချဲ့တဲ့တရားမရှိတော့ထိုပုဂ္ဂိုလ်တန္တရာရှိပါဦးမလားအဲတန္တရာမရှိတော့ဘူးဗျအဲ့ဒါကြောင့်ပရိသတ်ရေကွင်းလေးဥဒ္ဒရာသန္တိချင်းရှုခါရင်တိုင်ထိပ်ပြားမှာအဲ့ဒီလိုတရားရှုမှတ်တဲ့အခါကျတော့ဝိပဿနာဉာဏ်အစင်းရင်ဖြစ်သွားပြီးတော့သောတာပန်တည်တယ်ဆက်လက်ရှုသဂရဂံတည်တယ်ဆက်လက်ရှုအနာဂံတည်တယ်ဆက်လက်ရှုယဟနာဖြစ်တယ်ကိုရင်ဥဒ္ဒရာဘာဖြစ်တာအဲ့ဒီလိုယဟနာဖြစ်တော့မှအလိုလိုသန္တိချင်းကကျွတ်ပြီးတော့အရာတောင်မထင်တော့ဒါရလည်းပျောက်ယဟနာလည်းဖြစ်ပြာဟုတ်ပြီလားပြိတ္တာအဲ့ဒါကိုဝေဒနာသမတိတိလို့ခေါ်သည်ဘာခေါ်လဲကိုနကအသက်လဲထွက်ရောကိလေသာကုန်ယဟနာဖြစ်တာကိုဘာပါလိမ့်သုတိသမတိတိအခုဝေဒနာလဲပျောက်ယဟနာလဲဖြစ်တာကိုဘာခေါ်သလဲဝေဒနာသမတိတိဗျာတန်ရာတော့မထင်တော့ဝေဒအင်တာအဩစရာကောင်းလားအဲနောက်တစ်ခုပါလဲလို့ဆိုတော့ထိုင်ရင်ငါဒီတိုင်းအတွင်းလဲလို့ပဲသိပါစေတရားရှုရင်မှရင်သိမယ်ဝရိယတော့မလျှော့ပါတဲ့အသွေးအသာကုန်သွားစေကွယ်အမဆွဲအောင်ဝဲခံရမယ်အဲဒီလိုစိတ်ဓာတ်နဲ့လဲသိရင်သိယဟနာမဖြစ်မထဘူးဆိုလို့ပြောရှုမှလိုက်တာအထိုင်နဲ့ဖြစ်လိုက်ရောယဟနာဖြစ်တာတပြိုင်နက်ကိုဣရိယပဋ္ဌသမတိတိပါတဲ့ဣရိယာပဋ္ဌာသုရသွားခြင်းလာခြင်းထိုင်ခြင်းအိပ်ခြင်းအဲ့ဒါနေခြင်းမှအချင်းချုပ်ပါတော့သ
ตั้วยะถ่ายลุณีรากูอิริยาปုံးลุขอญาติเเละมาอิริยาปะระญาตาบายล่ะลุโซราดาเป้เอเอริอิริยาปုံးเล่ผ่นไล่ย่อยะหานาเล่ผิดตากูบาขอเล่อิริยาปัฏฐะตัมมะทีติเป้ออิริยาเอเอรากูเป้อล่ะโซเตกานีมายะหันตามดาเนี่ยเนาะยะหันตามันสวาผิดไหนนาสวาผิดไหนนาอ๋อตะไทเตยตะไอ้ตะกุตะลันด้วยยะนะพี่ไม่ผิดเตยเตกานี้3မျိုးเนี่ยสุติตมะทีติวิรณะตมะทีติอิริยาปตะตมะทีติ3မျိုးเนี่ยผิดมั้ยเอ๊ะไอ้อันนี้พี่ไม่ผิดเตยผู้โซอုံးเนี่ยบารมีนุไม่ป่วนเตยผู้โซอုံးเนี่ยအဲ့လိုမပွင့်သေးဘူးဆိုရင်တရားအသက်ကုန်တော်ဒေဝလောကိနိဗ္ဗာန်တိတ်တော်ဓမ္မကတိကဒေဝပုဒ္ဒသသအဉ္ညသသဓမ္မကဒံသုတ်တဝရာဓမ္မပုနာတိတရားအသက်ကုန်တော်အဲ့ဒီလိုသွားရထိုင်အိတ်နဲ့သေဂာနိ3မျိုးသောယန္နာမဖြစ်သေးဘူးဆိုရင်တောတို့တရားရှုမှ၍အမတ်နဲ့သိသောပုဂ္ဂိုလ်သည်ဒေဝလောကိနှပြိ၌နိဗ္ဗာန်တိတ်တော်ဖြစ်၍အဓိပ္ပာယ်ကတရားအထုတ်ရင်သေအောက်ထည့်ဆုံးနတ်ပြေပြောအဲ့ဒါပြောတာတရားအထုတ်ရင်သေရင်နတ်ပြေဟာတော့မိုင်နာပဲအောက်ထည့်ဆုံးနတ်ချမ်းသာလောက်တော့ရည်တာပေါ့ဝိပဿနာကအဲ့ဒါလောက်စွမ်းအားကြီးမလားဟုတ်ပလားအေးအဲ့ဒါပဲတရားအထုတ်ရင်သေအောက်ထည့်ဆုံးနတ်ပြေဒါနဲ့ပြီးရောလားမိသေးဘူးအရိမာတိဝဗုဒ္ဓဟောတဝနာသာဖြစ်ပြီးတော့ဓမ္မကတိကတိဝဗုဒ္ဓသသတရားဟောရသောနာသာဤ၎င်းဝါဓမ္မကတိကနာသာဤ၎င်းအင်းညာသသလူပြေကကြွလာတဲ့ယဟန်တပါးပါဤ၎င်းဓမ္မတိတနာတရားတော်ကိုသုတ်တဝနာရ၍သောတာပတ္တိဖလေသောတာပတ္တိဖို၌ဝါရိယမက္ကေရိယမက်ဖို၌ပဋိဌာဟိကောင်းစွာမသွေတည်တော်မူလေသတည်အေခொနကနှစ်မျိုးနဲ့ယဟန္တာမဖြစ်သေးရင်ဝိပဿနာအကျိုးကတိမ်မြုပ်ပျောက်ွယ်မသွားသေးပါဘူးဆက်လက်ရှင်သန်ကြီးထွားနေဦးမှာပါနိဗ္ဗာန်မရောက်ရအောင်ကိုပို့မှာတဲ့ဘလောက်ဝမ်းသာစရာကောင်းလဲလို့ဟုတ်ပလားဒါကြောင့်မပြင်းမရှိနဲ့တို့တကားတော်မလေးကြိုးစားမှတ်ရတယ်။ကိုင်းရှိစေတဲ့အဲဒါကြောင့်နဲ့တရားအားထုတ်ရင်သေအောက်ထည့်ဆုံးနတ်ပြေအဲ့ဒီနတ်ပြေဖြစ်တဲ့အခါကျတော့လေတော်တဲ့ဒီဟာပုတ်တော်ဒီတတုတ်ပါတော့ငါနတ်သားနတ်သမီးဖြစ်နေတဲ့ဆိုတဲ့အသည့်ကနောက်ကြသေးဤဓမ္မပရာဏိပလဝန္တိလူပြေကအထုတ်ထားတဲ့တရားကအရင်ဆုံးပေါ်လာတဲ့ဘာကအရင်ဆုံးပေါ်လဲဒါနောဤဘေကဝေသတ္တုပါတော်ဟိမာဤဘေကဝေယံတို့သတ္တုပါတော်မိမိနတ်သားနတ်သမီးဖြစ်ရတဲ့ဆိုတဲ့အသည့်တိဒါနောနေတော်နေသေးဤနောက်ကြတော်ကြားသေးဤဧဒံဝိဘေကဝေတ္တုပါတော်သောတာတော်ခိဗ္ဗမေဝဓမ္မပရာဏိပလောန္တိသောတာတော်လူပြေကတရားအထုရင်သေးနာပြေမာယိဟောင်းနေတဲ့အနာသနာသမီးဖြစ်သောပုဂ္ဂိုလ်သည်ခိဗ္ဗမေဝလင်းလင်းမြန်းမြန်းသာလျှင်ဓမ္မပရာဏိလူပြေကအထုခဲ့သောတရားတို့သည်ပလောန္တိကောင်းစွာမသွေပေါ်လောပေါ်လွင်ညာလေကုန်သည်အော်နတ်ပြည်ရောက်သွားတော့နတ်စည်းစိမ်နဲ့မပြောနိုင်ဘူးတဲ့သူကသူနာသာနာသမီးဖြစ်ရတဲ့အသည့်ကနောက်ကြသေးတဲ့အေးလူပြည်ကအာထုတ်ခဲ့တဲ့တရားကအရင်ဆုံးပေါ်လာတယ်ဥပမာပြောရရင်နေလကစိတ်ဝင်တစားတွေးမြင်ခဲ့တာဒီညအိတ်မက်ထဲမှာထက်မက်တယ်လို့ပဲတဲ့လူပြည်ကအာထုတ်ခဲ့တဲ့တရားနတ်ပြည်လည်းရောက်ရောနတ်သားနတ်သမီးဖြစ်ရတဲ့အသည့်ကနောက်ကြသည်နဲ့ဖောင်းနဲ့ဘိန်းနဲ့ကြွားတယ်လမ်းနဲ့ဆိုပြီးအဲ့ဒီတရားကအရင်ပေါ်လာတာတည်းဗျာအာရတရားကောက်မှန်လားဒီအဲ့ဒါကြောင့်မပြင်းမရဓမ္မပိဓမ္မမှတ်သားနေတော့အာထုတ်ရင်သေတော့ရောအရှုံးပေါ်သလားပေါ်ပါ
ဘာလို့ဖုံးတာလို့မပေါ်တာလားတွေ့တော့မနှုံးအရှုံးပေါ်သလားအရှုံးပါဘူးအေးအရှုံးမပေါ်ပါဘူးအမျက်ထွက်သည်ဘာထွက်သည်တရားအမျက်မထွက်ဘူးလားသူထွက်ပါသည်ဘုရားလုံးမှာပဲသူတို့ကတော့အေးထွက်ရင်တော့ဝိနုစီမတော့ရတာပေါ့ကောင်းတာပေါ့ဒါပဲဆိုလိုက်ခုနကသေးကနိမယဟနာမှန်စွာဖြစ်နိုင်သာဆိုနာစီစိမ့်မြတ်ခန်းစံစားပြောပါထက်နရွာနတ်ရှိစိမ့်မြခန်းစံစားပြောပါထက်နရွာသို့ပင်ပြောညာမြတ်တရားရာညာလွယ်ကူစွာသို့ပင်ပြောညာမြတ်တရားရာညာလွယ်ကူစွာအေးအဲ့ဒါကအညွန့်အဲ့ဒီရဲ့ဒုက္ခပြောပြောရင်ပုံရိပ်ကလေးပေါ့ဘာလဲတော့အေးပုံရိပ်ကလေးကဘာလဲဆိုတော့ဘုရားလက်တဲ့သက်တော်တရားကာလအေးအခုသက္ကနာမယဟန်တော်ဒီတရားဝင်ပြီးတော့အထုတ်ကြသလိုသံဃာတော်များလည်းပဲမြတ်စွာဘုရားဟောကြားတဲ့သတိပဋ္ဌာန်တရားတွေအထုတ်ကြ။အဲဒါလို့အထုတ်တဲ့ချိန်ကာလကိုရောလေးကတရားကိုအင်တန်လိုလားတဲ့တွက်တာကြောင့်အာယုံစွန်းနေစွန်းတနေ့မှနှစ်ထပ်စားနိုင်တယ်။ဒါပေမဲ့အာယုံစွန်းမစားဘူးနေစွန်းတစ်ထပ်ပဲစား။ဘာကြောင့်လို့ဒီစွန်းစားတဲ့တွက်တာကြောင့်ကယိကထကိစ္စတွေကများအဲ့ဒါကြောင့်နဲ့မသေးယုံတမဲဆိုပြီးမသေးထမဲမသေးဟင်းနဲ့သူကတဏပဲစားတဏပဲစားပြီးတော့သူ့အတွက်သွားရထိုင်အိတ်လေးမျိုးနေနိုင်ဒါပေမဲ့တရားကိုရခြင်းတော့အိတ်တုံးဆိုတာတော်ကြာအိတ်ပြောသွားတာတဲ့အိတ်ပြောသွားရင်တရားမမှတ်လိုက်ရပဲနေမဲ့ဆိုပြီးသူ့ဘဝအဘိဓာန်ကအိတ်ချင်းကိုထုတ်ပလိုက်ဘာသာကြံတော့သွားရာရဲ့ရတာရဲ့ထိုင်နာရဲ့ဘာဖြုတ်ပြလိုက်ပြီအေးအိတ်တာကိုဖြုတ်ပြလိုက်ပြီဗျတို့ယောဂီတွေမအိပ်ပဲများအာထုံမယ်လို့သူကစိတ်မကူးလိုက်ကြပါနဲ့ဒီဘုန်းကြီးကတစီချောက်တတ်ပါလေကြားလားမအိပ်ပဲများအာမထုတ်ပဲမနေချမ်းနဲ့နော်ဟုတ်လားတောင်းမှမရစေအဲ့တော့မအိပ်ပဲအာထုတ်ခဲ့ဘူးလေရှိသလားလို့ဆိုတော့ရှိတိုင်းဆိုရအောင်တရားကုန်ကြီးထုံအသီးထားကြတယ်တရားကုန်ကြီးထုံကြီးပါယောဂီအမြအာကြစရာကုန်ကြီးအမြအာကြစရာတာရီမောက္ကလံပတ္တိယတုတာရီမောက္ကလံပတ္တိယမအိပ်ကြဘူးတဲ့နှစ်30ပါမအိပ်ဘဲတရားအထုတ်တာဘယ်နှပါတော့ဇီရိုနဲ့ဝါလုံး၃ညနဲ့ဘဲဥရမှာလေမိဘဲနှစ်30မိဘဲအထုတ်တာဘဏ္ဍပါဘုရားဘယ်သူတွေပါလဲဒီအခုပြောခုမေးတာပစ္စုပန်ကတော့ဘလောက်တဲ့ချုပ်ဆိုပြောက်တာပဲဟမ်အေးရှင်ဗတ္တိယပြောရှင်သာရိပုတ္တရာရှင်မောကလံရှင်ဗတ္တိယဒီတရားချမ်းသာလက်လွတ်မခံနိုင်လို့နှစ်ပေါင်း30မအိပ်ဖဲဘာလို့ကြတော့တရားအထုတ်ကြတာတရားရှိမှကြတာအေးအဲ့ဒါဆိုလိုက်ရတ္ထပါလာရှင်ယဟုတို့အိမ်မှု12နှစ်မပြုပါဟေးရတ္ထပါလာရဟုလားဆိုတာဘုရားသားတော်သူတို့နှစ်ပါးကပါရမီဖြစ်ပဲအဲ့ဒါကြောင့်လို့ယဟန္တာဖြစ်တဲ့ချိန်ခါကာလမှာသူတို့12နှစ်တာမိဖဲအထုတ်တာအဲ့တော့ရှင်ရဟုလားက9နှစ်တာလိကကိုရင်ဝင်း73နှစ်အထုတ်အသက်20ပြည့်ယဟန္တာဖြစ်အဲ့ဒီယဟန္တာဖြစ်ယဟန္တာဖြစ်တဲ့နေ့ကစပြီးတော့12နှစ်မိဖဲအထုတ်တာ32နှစ်မှာပြန်တော်သားမှုသွားတယ်မိဘူး
တော်သလားမိုက်သလားတော်ပါဘူး။ဒါဖြင့်အိတ်တဲ့လူတွေကခမမိုက်ပဲပေါ့နော်။သူယောဂီတွေကမိုက်တယ်အပြက်မိုက်တာ။ဟမ်မနေ့၄နာရီနဲ့နေ့၁၂နာရီမှာမလုပ်ကြတော့ရိညာဟေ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 တဲ့ဟုတ်လား။အောင်မလီဂျိမ်းမတိုက်ခဲနဲ့ကိုညီးတာဗျာ။အဲ့တော့ဘုရားမတော်သူများကြည့်ထားတာစားထားတော့အမေခတင်းနေနေနဲ့ဖောင်းနေပိန်နေဖောင်းနေပိန်နေ15မိနစ်နဲ့ကြာလို့ရိညာဟိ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 နိုင်ဝတ်လောက်သာတော့ခူကြီးတယ်မဟုတ်ဘိုက်ကလည်းတင်းဟုတ်လားအေးအဲ့ဒီမှာ45မိနစ်လဲရောက်လာရောအကုန်လုံးနေရွက်တွေကနိုင်ပဲရောက်ဆန်ဖလာဝါယောဂီပါတယ်ဆံပလာဝါဆိုတာနေကြဘွင့်ယောဂီ나이나이ရှိရအကုန်လုံးနေရွက်တွေထောင်းသွားတာဟိုကဒေါင်နဲ့ချလိုက်တော့တော့မှအဲ့ဒီကြတော့မှအမလီယောဂီတခါတဲ့တချို့ကတခါတဲ့ဒူးစင်တချို့ကလည်းအာယမောက်တချို့ကလည်းခွေးခွေးကလေးတခါတဲ့ဟင်အေးတို့ယောဂီကသရီကာလာဘာပါလဲအယောင်၃မျိုးပြောင်းတယ်นี่แหละซะๆไปแล้วมันผ่องเงินเป็นเงินเป็นจังหวะมันนี่แล้วจ้ะแล้วเย็นเนี่ยเย็นเนี่ยหละนายวันแล้วจ้ะได้อาการอย่างอืมๆขุนญีญีเด้45นาทีจ้ะแล้วบาผิดตรงซัมฟลาวาร์โยคีเด้อะล่ะไกลตบพี่เนี่ยถ้าจ้ะไม่อีแฟเนี่ยมามาจ้ะบาเน่ลูกต้องมาท้ายาอะกุศีรัตตปาละเนี่ยศีญาหุล่ะวันนั้นไม่ได้ตรงโซရှင်သောနဂါတရားချစ်လို့တဲ့ဆက်ရှင်နဲ့တောင်းမအိပ်ဘူးဗျာရှင်သောနဂါကဘယ်နှစ်နဲ့မအိပ်တာဘာပြုလို့တရားကိုချစ်လို့သူယောဂီတွေကဘာပြုလို့အိပ်တာတရားကိုမုန်းလို့ဟုတ်တယ်မလားသုံးချက်တန်ကြာရင်တော့ကွယ်ဖြားခြင်းရင်ရှိလာပါဘောဟဲ့ငါးချက်ကတော့မင်္ဂလာပြောသံဝေမင်္ဂလာပြောသံဝေဟုတ်လားငါးချက်ဘယ်ချိန်ခောက်တော့ကြက်တည်သုတိနဲ့ပြည့်စုံသုံးမဟုတ်လားအေးအဲ့ဒါဘုန်းကြီးတို့အခုဝဉ္ကြီးဥပ္ပစိန်ပေါ့ဒါသူဘုန်းကြီးတို့ကသင်္ကန်းဝတ်ပေးထားတာဘုန်းကြီးရဲ့သားလို့ခေါ်ရမှာဘာကြောင့်လဲဘုန်းကြီးကသူဥပ္ပစိန်ဆိုတာအဖေပဲရာဘုန်းကြီးတို့ဖြူနေတော့စစ်တပ်နဲ့ကတတိုင်းမဲ့ချာသူတို့တထုံးစားရသင်္ကန်းဝတ်တော်ဘုန်းကြီးတို့ကြောင့်ဘုန်းကြီးတို့နဲ့ယဉ်နေတော့မှအဲ့ဒါတရားအထုတ်ကြတာအဲ့ဒီဘုန်းကြီးဥက္ကဋ္ဌကသူကနောက်ဆုံးမှသင်္ကန်းဝတ်ဘာကြောင့်လို့အရင်သင်္ကန်းဝတ်ရင်ငဘဝလူဘဝရဲ့ယာဓုရှင်ကြောင့်သူ့ကိုအေးအလေးပြုမှဆိုလို့သူကနောက်ဆုံးမှအငယ်ဆုံးနေအပြင်သင်္ကန်းဝတ်ရည်ရွယ်ချက်လေးတော့မဆိုးပါဘူးဒါအဲ့ဒီမှာသူတို့တရားအထုတ်ကြတယ်ခုလိုပဲဒနာကြီးဒနာကြီးနှစ်ရက်လောက်ကြာတော့လေဘုန်းကြီးကျောင်းသားကဖြတ်သွားတာဓမ္မယုံနဲ့ဘုန်းကြီးကျောင်းကကြာမှ6ပြည်လောက်ပဲกว่าဘုန်းကြီးကျောင်းပြောတာသုံးချက်တန်ကြာရင်တော့ကွယ်ထားခြင်းရင်ရှိလာပါဘောဟေတရားတတိုင်းထိုင်มาတဲ့ငါရှိတန်း3000လောက်ထွက်ခြင်းသေးတယ်กว่าတဲ့စစ်သားတွေဖြားတာဟောဒီတရားပဲဟမ်အဲ့ဒါပဲဗျာဒါကြောင့်နဲ့အခုရှင်သောနကကဘယ်လောက်ဘာလို့လုံးမအိပ်တာတော့သူယက်ကြီးတွေကဘာလို့အိပ်တာတော့ပြောပြောတရားမချစ်လို့အိပ်တာပေါ့အေးဂိုင်းစုနှစ်ပေါင်း80မအိပ်သူကတော့နှစ်ပေါင်း80မအိပ်သူကတဦးသာရှိတဲ့ရှင်မာကုလာနှစ်ပေါင်း80မအိပ်သူကဘာလို့လဲတို့ယောဂီများကလေဟမ်သောသောအိမ်မှာတို့ကအသက်ကြီးပြီးကျန်းမာရေးကောင်းတာမဟုတ်ဘူးနော်အိလင်ဇောလာထာကနောက်တွင်တဲ့အဲ့တော့ဘာတို့သောသောအိမ်တဲ့ထားတော့နှောင်းနှောင်းလူတော့လိတ်နှုံရှိသေးတယ်ဟမ်အေးအိလင်ဇောလာထာကနောက်တွင်တဲ့ထားတော့ဘာပါလဲအိလင်စောလာထာကနောက်တွင်ပါရမီရှင်လာစင်စားဖို့ပင်အချိန်ပိုထကြိုးစားကြရင်ရှင်ပြိုင်မွဲသူဝဲနိုင်မည်ခြင်းမှန်ရလားအေးယောဂီကတွင်းဝင်တော့ဖြောက်တယ်
ya dong na de che da so ah yo yo lo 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 အဲ့ဒါလေးတော့သွားတော့ခရုစိုက်ထားကြပေါ့ဆိုအိလင်းစောလာအိလင်းစောလာထာကနောက်တွင်ထာကနောက်တွင်ဘာရမီရှင်လာရှင်သာဘုရင်ရှင်သာဘုရင်အချိန်ဘုထကျူစားကြရင်ကျူစားကြရင်ရှင်ပြိုင်ွယ်ရှင်ပြိုင်ွယ်သူပဲနိုင်မြင့်ခြင်းအခုစကားဝင်တာဟာဘာလို့တာ ပါရမီပြိုင်ွယ်ဝင်တာဘာပါလဲပါရမီပြိုင်ွယ်ဝင်တာခြေတော်ကမြို့သမီးတွေငငယ်တုန်းကချက်ခွန်တန်းကစားတယ်မဟုတ်လားကစားပါတယ်ချက်ခွန်တန်းမကစားဘူးလားကစားပါတယ်အေးအဲ့ဒီမှာတခါလည်းပဲအမလဲခါလည်းခြေတော်လေးရွရွရွနဲ့လေခါလည်းဟမ်ငါမောင်းကြိုက်မှငါရောက်မှအေးဆိုပြီးတော့လေဟမ် အဲ့ဒီမှာတခါလေးမနာမနာရန်ကိုယ်တို့ရောဂီကလည်းပဲအခုဇင်ညာဒါထိုင်ဇင်ညာထိုင်အေးအဲ့ဒါအမတ်တရားတွေမလွတ်တန်းကိုအားထုတ်မှတဲ့တို့တရားအားထုတ်တဲ့ဆိုတာမင်းကလေးပြောပြောရင်ချက်ထုတ်ပြစ်တာနဲ့တူတယ်ချက်ထုတ်ဒီဘက်အဖေါ်ကချက်ထုတ်လို့ခြေတော်နဲ့ညဖတ်သူပြစ်လိုက်ဟိုဘက်ကဖုတ်နေမိရင်အရှုံးလာနိုင်လားနိုင်ပါဘူးအနိုင်လွတ်ရင်အရှုံးလာပါဘူးဟောရောက်ကြလေးများကြတော့ကြီးသားရိုက်
ီးတဲ့ဒုံလေးနဲ့ကော်ပြီးတော့ပတ်လိုက်ခိုးဘက်ကဖတ်ဆုံမြင်ပါပါလေနိုင်နာလွတ်သွားရင်အဲခုလည်းမြင်မှုကြားမှုဖောင်မှုပိတ်မှုကြွားမှုလမ်းမှုချမ်းမှုယောဂီဖတ်ကနေဖတ်ကနေဖတ်ကနေမြင်အဲ့ဒီယောဂီကနိုင်နာပဲဟောတော့ဟောဗျာဟောတော့ဆိုရင်ရှုံးတာပဲအဲ့ဒါပဲအမတ်လွတ်နေရင်ဘာဖြစ်တော့ရှုံးပါဘူးအေးကြည်သာရထာနဲ့တူတယ်စက်ထုတ်ပြစ်ထာနဲ့လည်းတူတယ်မှန်ရလားဟန်ချင်းကြီးရတယ်အခုဘယ်ကစားနည်းဖြစ်ဖြစ်ပေါ့ဗတ်မင်းနိုင်ရိုက်ထားတယ်ဗာလဲဗောလီဘောလိုဘတ်စကက်ဘောလိုဟုတ်လားအဲ့ဒါဟန်ချင်းကြီးရတယ်ကိုကအထယောဂီကအမြဲတမ်းဟန်ချင်းကြီးရသဘောပါပလားအေးအဲ့ဒီလိုအထုံးမှရမှာတဲ့ဂိုင်းတော်ပါပြီဒါကြောင့်အခုနှစ်ပေါင်း80မအိတ်တာဘယ်လိုလဲဒုလိတူရဒုလိုရအိတ်မပြောရင်ယောဂဖြစ်တော့မယ်ဆိုတဲ့အစွဲကြီးကဘယ်ရလားအခုရှင်ပါကူလာမအိတ်တာနှစ်ပေါင်းဘယ်လောက်80ပါဗျာလူဘဝကအသက်80တာဝိကညာယယဟန်ပြုပြီးတော့အာရုဒ္ဓကတိပါဟိနေဝ2ရက်3ရက်အထုတ်ရုံနဲ့ရဟန္တာဖြစ်သွားအဲ့ဒီကနေ80မအိတ်ဘူးတဲ့မအိတ်လို့များအသက်တော်ရဲ့ရှင်ပါကူလာအသက်တော်တယ်မဟုတ်လားအခုရှင်ပါကူလာဘာဖြစ်လို့ဘုန်းကြီးတို့ဘောရမမြတ်စွာဘုရားလက်ထက်မှာသူအသက်ရှည်ဆုံးသူအောင်ရှင်နုရုဒ္ဓ150သူအောင်ရှင်မကသဗ္ဗရှင်အာနန္ဒ150ဝိသာခ120ဣကျန်တဲ့ပုဂ္ဂိုလ်ကတော့180 85 40နဲ့သွားတာပဲအဲ့တော့ဂေါတမဘုရားသာသနာတော်လက်ထက်မှာအသက်အရှိဆုံးဘယ်သူလဲဒါကိုထောက်ထားပြီးတော့တက္ကရာများကဒုသာသနာမှာအသက်200ထက်ပိုရှည်တဲ့လူမရှိရဘူးအများတို့ကခုအသေးအတွက်ရှင်တို့ဟိုဘာဘာကြီးကဟိုဘိုးဘိုးကြီးကဟိုဖီဖီကြီးကဘလောက်နဲ့ဘလောက်နဲ့ဆိုတော့အဲ့ဒါလိန်စားတာဒီမှာအသက်20နဲ့အသက်200နဲ့ပိုရှင်ရမယ်မရှိဘူးသူတို့က300ပြော400ပေါ့ဟိုခေါင်းမီးယုံကောဝီရာကအသက်1400ရှိပြီတဲ့ဘလောက်နဲ့1400ရှိပြီတဲ့ခေါင်းမီးယုံချုပ်ပြီးတော့ကောဝီရာလေကြားရတာဟုတ်တာမဟုတ်တာတော့မသိဘူးအမြဲတမ်းကောင်းမှုကြီးချုပ်ထားတော့နောက်လူကမသေးချာလို့ပေါ့လေသက်ဆိုင်ရအဲ့ဒါကောင်းမှုကြီးဆွဲဖွင့်လိုက်တော့မျက်နှာဖုံးကြီးနဲ့မျက်နှာဖုံးချုပ်လိုက်တော့မိမကြီးတဲ့နာနာရှိခိုးရမိမရှိခိုးသွားမချူဘာမှလည်းမသိမဲနဲ့ရမ်းရမ်းပြီးတော့ဘဲကူတော့ညာကူတော့ဆိုတာလုပ်နေရကိုယ်လည်းဘာမှသိတာမဟုတ်ဘူးသူကအသက်1400ရှိတယ်တဲ့အဲ့တော့တို့ဒီဘောမင်းပါတော်မူသွားတာဘယ်လောက်ရှိပြလဲနှစ်100မဟုတ်လားအဲ့ဒီတော့ကအင်္ဂလိပ်မင်းနေလာတော့သူ့ရဲ့အတတ်ပညာနဲ့နိုင်အောင်လုပ်လိုက်ပါလားအခုမှအောင်လာနေမှသွားပြီးထုတ်ပြီးဓာပြီးဆိုပြီးတော့လုပ်တယ်တော်တော်ရည်စရာကောင်းတဲ့ဟာလေ
တို့လူတွေကဘာမှနားမလဲတော့အဲ့ဒါဥကောကြီးကဘုံကြီးကိုလေးချိတ်ချိတ်ထားလိုက်ကြတာမန္တလေးလူတွေကကိုကဖွင့်ပြောတာတရားဝင်မဆုံးနေဘုံကြီးခဏနေအောင်နော်သူကလက်ထိုင်နဲ့ဖြုတ်ချပလိုက်ဒီလိုကိုတတ်တည်ပြောင်းသွားတယ်အတိပဲမရှိတဲ့အလုပ်တွေရှောက်ရှောက်လုပ်နေရရင်ကြရင်တော့ပျက်စီးကုန်တော့မယ်ဒိုင်းတော်ပြီဗျာဒါကြောင့်အေးမအိတ်လို့သာအသက်တူရရင်တော့ရှင်ဘာကူလဟာအသက်အတူဆုံးဘုရားရမယ်အခုဘာဖြစ်လဲဒါရှိဆုံးဘွယ်ရတာတို့များသွားပြန်တနေ့တနာရီမိနစ်20ပဲအိတ်တယ်ဘုရားဘလောက်အိတ်တော့အဲ့ဒါပုံမှန်နေတာပဲအေးတနေ့ကုန်အဲ့ဒါယဟန်သံဃာတော်တွေကအဲစာသင်ပေးတရားပြတရားဟောညနေ6နာရီက10နာရီထိလူတွေကိုတရားဟောတရားပြလူတွေပြန်သွားတော့နတ်တရားည10နာရီကနိုင်ပြ2ချက်ထိလာနတ်တွေကိုတရားဟောတရားပြအဲ့ဒီနိုင်ပြန်နှစ်ချက်က3နိုင်20အထိတနေ့တာပင်မန္တာလမ်းလျှောက်တော်မူတယ်။3နိုင်20က4နိုင်40အထိချိန်ဆက်တော်မူတယ်။တနာရီနဲ့20 4နိုင်40က6နိုင်အထိကျွတ်တိုက်တဲ့တတ္တဝဗေနိယပဒနာရှိတယ်။မဟာကရုဏာတော်ကိုရင်နဲ့ဖမ်းတယ်။ဒါ24နိုင်ဘုရားရဲ့အလုပ်ချိန်ပဲ။ဟုတ်ပလား။အေးအဲ့ဒါလေးတွေသတိထားတို့လူတွေကအဲ့အိတ်နေနေလိုက်အိတ်မပြောင်းယောဂရမယ်ဆိုတဲ့အစွဲကြီးကအဲ့ဒီအိတ်စွဲကြောင်သာရမှာတကယ်ယောဂကတော့မရပါဘူးဘုန်းကြီးတို့မာစီအိတ်သားမှာအမေရိကမစ္စတာဒူဘောဆိုတဲ့45ရဲ့မိဖူအတော်တဏ္ဍမှုသွားပါပြီရွှေဆောင်ဆရာတော်တို့နှစ်ပေါင်း30ဘုန်းကြီးတို့ကတော့တညတော့နေဘူးတယ်ဘုရားသူမျိုးချုပ်ဖြစ်အတော်ဆုံးကတညတော့အဲ့ဒါမိဖက်အတုပ်ဘူးသွားတယ်အေးအဲ့ဒါပဲတို့ပေါ့ညာဇကပုံကပါတဲ့သွားပါများခยีရောက်မေးပါများပြီးတော့မအိတ်ဟောပါပြီဘယ်လိုနေလို့အသက်ရှိတာတော့မအိတ်ဖဲနေတာမအိတ်ဖဲနေသူအိတ်တယ်ဗောအိတ်တယ်ဆိုရင်ငကားပေါက်ခံလို့သေတော့ခေါ်သွားမယ်အဲ့ဒါမအိတ်ဖဲနေအသက်ရှင်အခုမအိတ်မနေအသက်ရှင်ဆိုတော့မအိတ်ဖဲမနေဘူးဆိုတော့အိတ်တာပေါ့ဟောသူစကားပုံလေးကတော်တော်ကြွားကြတယ်ဖအိကျော်ဘာလွမ်းတော့ဖအိကျော်ဘာလွမ်းတော့တွေးတော့လွမ်းတဲ့မအိကျော်မှတွေးတော့လွမ်းရမှာဖအိကျော်ရင်ပထွေးပဲလွမ်းမှာပေါ့အဲ့တို့လူတွေအဲ့ဒါအသုံးနှုံးတွေကမအိကျော်တွေးတော့လွမ်းတယ်ဘယ်ဟုတ်မှမအိကျော်မိတွေးလွမ်းတယ်ဖေအီကျော်မပထွေးလွမ်းတာ။ကိုင်းသာစမ်းမိလို့ပြောတာပါ။အေးအဲ့တော့ပရိသတ်ရေဒီမှာရှင်ဘာကုလသည်လူဘဝကနှစ်ရှစ်ဆယ်နေတဲ့နောက်ယဟန်ပြု၂ရက်၃ရက်အထုံနေယဟနာဖြစ်နှစ်ရှစ်ဆယ်ကြာမအိပ်ဘူး။ဒါကြောင့်ဆိုနှစ်ပေါင်း80မအိပ်သူကတော့တူဦးသာရှိတဲ့ရှင်ဘာကုလတသမအိတ်သူရှင်မာကတ္တပတသမအိတ်သူရှင်မာရှင်နာလကရှင်နုရုဒ္ဓတသလုံးမအိတ်တဲ့ပုဂ္ဂိုလ်ဘာနှပါဘသူတွေပါလေရှင်မာကတ္တပရဲ့ရှင်နာလကရဲ့ရှင်နုရုဒ္ဓရဲ့အဲ့ဒါကတော့ယဟန္တာဖြစ်တဲ့နောက်မအိတ်တာကိုပြောတာအဲ့ဒီတည်းမှာထူးခြားတာကနာလကပฏิပဒါဘုရားတဆူမှာတပါးပဲဖြစ်ရဒါလူတို့တွေကြားဘူးခဲနာလကပฏิပဒါသူကတဏီယတစ်တပင်တတော့တညာပဲအိယနှညာအိရင်ဒီတော်လေးကအိတ်ကောင်းတာအေးဘူးမြတ်တာတွေပါညာနေပါညာမှာသူ့လိုသူ့ဘုရားဘုရားကြီးကကမ္မထာယူသွားတဲ့ကတခါတည်းတဏီယတညာအိတရားရှိမှရှိမှသွားတာခုနှစ်နှစ်လည်းပြည့်ရမြတ်စွာဘုရားရှိရာပဲမျက်နှာလက်လက်အုပ်ချီပြီးတော့ပြိဋိဘံဆန္ဒဖြစ်ပြိဋိဘံဆန္ရအဲ့ဒါနာလကပฏิပဒါသူလည်းပဲဘာပြောပြောတသက်လုံးမအိတ်တာပဲမှန်ရလားဟောဗျာတခြားလူတွေမထောက်ခံမမှန်ဘူးလားမှန်ပါဗျာအေးမနဲ့စကားမပြောတဲ့လူတွေအတွက်ထမင်းဘောမပြင်းနဲ့မသာမော့ရည်သာကခိုးခြင်းနဲ့အမှန်မခံရရင်ထမင်းစားမဝင်ဘူးတဲ့အေးအဲ့ဒါပဲအဲ့တော့ရှင်မကသဗ္ဗကုရောကြီးကအသက်120ရှိတဲ့ရှင်အနုရုဒ္ဓကအသက်150ရှိတော်မူပါတယ်မအိဖဲနေလို့သာတိသာသရံဆိုရင်တော့သူတို့နေပါဦးမလားကျန်ပါဦးမလားအဲအဲ့ဒါပဲဒ
ထာကြောင့်တသက်မအိသူရှင်မာကတ္တပရှင်နာလကရှင်နုရုဒ္ဓာအေထာကြောင့်အတုယူဇံကျိုးပန်ယောဂီယာအခု6ရက်ကြာနေတယ်ဘယ်နဲ့တော့မအိဖဲအထုရရင်မကောင်းဘူးလားမကောင်းပါဘူးမကောင်းပါဘုရားဟမ်ဘုရားဒီမိုးချုပ်ပြစ်မကောင်းပါဘုရားဟုတ်လားအေးအဲ့ဒါလေးသတိထားဗျာကဲခொနကကိုရောလေးရသဗျာထံဃာလှုပ်ပြီးကမ္မထံတရားနာယူပြီးတော့သူဘဝအဘိဓမ္မာသွားတာရေရတာရေထိုင်နာရေဒါပဲနော်အိတ္တဣရိယာပုသူဘဝဘိဓာနဲ့ကဖြတ်လိုက်ပြီးသွားမရမယ်လားထိုင်မယ်အဲ့ဒါပဲမှတ်တယ်အိတ်တာမမာဘူးပြည်တာအဲ့လိုမအိတ်ဘဲနဲ့ခொနကဘုရားကမနဲ့အာယုဇာနေစာစားခွင့်ရှိတော်လည်းပဲပမာဒဘာယတာယမိလျော်မှာအရာပြောယောဂီပြောပြောရင်အမတ်လွတ်မှကြောက်တဲ့အတွက်ဒါကြောင့်သူကဆုံးတနတ်ပဲစားတယ်ဆုံးပါလို့သာအိတ်ထားကလုံးဝမအိတ်ဘူးဆုံးလေးကတနတ်သာစားတယ်တဲ့အသွားလိုက်ရလားရလိုက်ထိုင်လိုက်သွားလိုက်ရလိုက်ထိုင်လိုက်အင်းဒီ၃မျိုးနဲ့ပြန်မှတ်တာအဲ့လိုမှတ်တဲ့အခါကျတော့အပဟာရတာယအစာအာဟာရနဲ့တဲ့တွတ်တာယောင်းနဲ့ပရိသယေရှင်ကမေရှင်ကမမနောဝရှင်ကမနာဂေါတိယသီလေစီရထပိတောဝအာလမဓမ္မနေတယဝအလင်္ကတဓမ္မသတိဓမ္မဒေသင်တော်ဝါကာလံကရောတိသောပိဒုရကာလယေဝကရောတိနာမ။မယုတ်တကရာကြီးကပြောပြ။အဲ့ဒါဘာပြောတာလဲ။ဒီတဲ့။သွားရင်အထုတ်၍သေသောဖြစ်စေသေသည်ဖြစ်စေတဲ့။ဓမ္မမဟုတ်ရင်းညာဥမာတကယ်ပြင်ကုန်ပြီပြီတော့သင်္ကန်းအခေါင်းမောမသင်္ကန်းဝတ်တပတ်ကလေးတင်းပြီးတော့အထုံရင်သေတော်၎င်းဓမ္မမုံထိုင်ပြီးတော့ရှုမှတ်၍သေတော်၎င်းဓမ္မမုံရင်အိတ်လျက်ရှုမှတ်၍သေတော်၎င်းဓမ္မမုံအခုလိုတန်စားချင်းထားတဲ့ဓမ္မပလင်မှာတရားဟောရင်သေတော်၎င်းဘယ်နှမျိုးအဲ့ဒီသေနည်း၅မျိုးဟာတဲ့ဒုရသမိယဝကာလံကရောတိနာမဒုရသမေယဝတာဝန်ချင်းအတွင်း၌သာလင်ကာလံကရောတိနာမသေတိမိဤအဓိပ္ပာယ်ကတာဝန်ချီသောသေခြင်းပါတယ်လေအေးတာဝန်ချီသောသေခြင်းအဲ့တော့တို့နိုင်ငံတော်မှာအလုတ်ခွင်မှာတစုံတစ်ခုထိခိုက်လို့သေရင်ကရုဏာချေရအရာပြောပြောတော့ရောချေပေါ့အလုတ်ခွင်မှာတစ်သက်တို့ဓာတ်တို့ဘာလို့ဖြစ်စေပေါ့တစုံတစ်ခုအလုံးနေတော့ထိခိုက်ရင်သူဘာချေရလဲကရုဏာကြီးယောချီရတယ်အခုလည်းယောဂီကတရားအထုတ်ရင်သိရင်ကရုဏာကြီးယောချီရတယ်ဗျာဒါကြောင့်ခொနကယဟန်တော်လေးကသူဘဝအဘိဓမ္မာဘာပါလဲအိတ်တာကိုပယ်ထမအိတ်ဖဲနဲ့ဆိုပြီးတော့သွားချင်းရချင်းထိုင်ချင်းအဲ့ဒါလို့တဲ့ပြောင်းလဲပြောင်းလဲပြီးတော့အမှတ်တဲ့အခါကျတော့ဟောအပဟာရတာယအစာကလည်းဆုံးနှထမှာတထသာစားအိတ်ကလည်းမအိတ်အဲ့လိုမအိပ်တဲ့အခါကျတော့ဘုန်းကြီးတို့နှလုံးသားကလေးမှာစက်ကူပါလေးတစ်ခွအမေပါလေးဖုံးထားတာရှိအဲ့ဒါကို၄သင်းတုံးနဲ့၄ထမြောင်းနဲ့နှစ်မျိုးရှိဘယ်လိုပါလဲ၄သင်းတုံးဆိုတာကအဲ့ဒီနှလုံးသားဖုံးထားတဲ့စက်ကူပါလေးဟာလေးကိုတခါတည်း၄သင်းတုံးနဲ့ဖြတ်လိုက်လို့အဲ့ဒါသေးတာ၄သင်းတုံးဖြတ်ပြီးတော့သေးတာလေတမြောင်ကြတော့နှလုံးသားဖုံးထားတဲ့ဟာလေးကိုချွန်းချွန်းလေးလေးရသွားထုတ်ပြီးတော့ပောက်ပြီးတော့သေးတာကိုလေတမြောင်ထုတ်ပြီးတော့သေးတယ်လို့ဟောသလိုရှိတယ်။အခုကိုရောလေးကအစာအာဟာရကလည်းနဲတယ်အေးကလည်းနဲတဲ့တွက်တာကြောင့်အဲ့ဒါပရိသတ်ကြီးတရားအထုတ်ရင်းမဲ့နှလုံးသားဖုံးကထားတဲ့အမေပါကလေးကိုလေသင်းနှုံးဖြတ်ပြီးတော့သေသွားတယ်ဗျာ။ကိုရောလေးတရားသေအောင်ကိုအထုတ်တယ်ကိုယ်တော်လေးပဲလို့အားထုတ်ချီကျူတတ်တယ်လားမချီကျူတတ်ဘူးလားဒါဖြင့်ကိုယ့်ကိုယ်ကိုပြန်ကြည့်တော့
မချူတိုင်းလက်ဖင်ကတမင်မကြွေးတော့ဘူးလကားကုံနာပဲဖတ်တယ်တနေ့နဲ့သိင်းနေသလားလို့ဟမ်အေးအဲ့ဒါလေးသတိထားဗျာအဲ့ဒါကြောင့်ဘုန်းကြီးတို့တရားတော်များတေးချင်း၅မျိုးတနေ့အသေးကောင်း၅မျိုးပေါ့အသေးကောင်းဘယ်နှမျိုးအဲ့ဒါလေးကိုတဲ့နမူနာယူရအောင်ခုနပါဠိရွတ်ပြပြီဆိုဇေညာသွားမှဇေညာသွားမှသီတော်လတ်အမြတ်တည်ခြင်းတာဝန်ကြီးဈေးညာသွားရင်ရှွတ်မှတ်ပြီးတော့သေသွားရင်ဘာလဲတော့မြတ်တော်သေးခြင်းတဏီအသေးမြတ်တယ်လို့ခေါ်တယ်ဆိုဈေးညာသွားမှတ်သေတော်လတ်အမြတ်တည်ခြင်းအမြတ်တည်ခြင်းတာဝန်ကြီးရာယူ၍မိမှတ်သေးတော်လတ်အမြတ်သေးခြင်းတာဝန်ကြီးရာ၍မိမှအေသိပင်နာယံတိုင်ပေါ့ဗျာရပြီးတော့အဲ့ဒီလိုလေးမှတ်တာဆိုရာ၍မိမှသေးတော်လတ်အမြတ်သေးခြင်းတာဝန်ကြီးရှင်ညာဥယထိုင်၍မှအမြတ်သေးခြင်းတာဝန်ကြီးအေးခြင်းညာဥမာလားအေးထိုင်ပြီးတော့အဲ့ဒါခေါင်းမသင်္ကန်းလေးလူဆိုရင်တပတ်ကလေးပေါ့နင်းလေးပါလေးမကြအဲ့လိုထားပြီးတော့ရှင်းမှရင်သေရင်ပါတဲ့တာဝန်ကြီးသောသေခြင်းဝါမြတ်သောသေခြင်းဝါအသေးကောင်းခြင်းဝါအလောင်းလှခြင်းလို့ခေါ်သည်မှန်ရလားကိုင်းဆိုလိုက်ဇင်ညာဥယဇင်ညာဥယထိုင်၍မှထိုင်၍မှအမြတ်သေးခြင်းတာဝန်ကြီးအမြတ်သေးခြင်းတာဝန်ကြီးအိယာနေယအိယာနေယလျောင်း၍မှလျောင်း၍မှအမြတ်သေးခြင်းတာဝန်ကြီးအမြတ်သေးခြင်းတာဝန်ကြီးအိယာနေယအိယာနေယလျောင်း၍မှအမြတ်သေးခြင်းတာဝန်ကြီးပရိသတ်များဟောတရားအမြတ်သေးခြင်းတာဝန်ကြီးပရိသတ်များဟောတရားအမြတ်သေးခြင်းတာဝန်ကြီးဘယ်နှမျိုးလဲဈေးညာသွားရင်အမတ်နဲ့သေရင်မြတ်တော်သေခြင်းရာ၍မီးပြီးတော့မတ်လို့သေရင်မြတ်တော်သေခြင်းဈေးညာဥမာထိုင်ပြီးတော့မတ်သေရင်မြတ်တော်သေခြင်းအိယာထဲမှာရှုမှတ်လို့သေရင်မြတ်တော်သေခြင်းတရားပြင်ပေါ်မှာတရားဟောရင်သေရင်အေးဒါကြောင့်ဆိုလိုက်သေခြင်း၅မျိုးမောကွန်းထို့ขอยุติตาวนจีเตชิง5မျိုးมอกွန်းโทขอยุติชินตาวนจีเอ้คุณน่ะกูรอเลยอาสาอีตาก็เนไอ้เองก็เน่ได้ตั่วตาหยอกเตียอัธุญเนี่ยบาผิดตัวแหละเปลี่ยนหนอมุตัวเด้အရာဓုရသမေယောကာလံကရောတိတာဝန်ကြီးသောသေခြင်း။ဒါကြောင့်အလုတ်ခွင်မှာတစုံတစ်ခုထိခိုက်ပြီးတော့သေရင်ဘာရတော့။ကရုဏာခြင်းရတဲ့ရောခြင်းရတဲ့ဗျာ။အဲ့ဒါကြောင့်အခုကတမတ်တဘူသူမတီးသေးဘူး။သူ့လိုကိုယ်လိုမရင်မတတ်သေးသွားတဲ့အတွက်တာရောက်။ဧသောသွန်နာကနကဝိမာနေသွန်နာဒွါရီတဲ့ဟော။တုရံတုရဏောဝိယနိဗ္ဗတ္တိဒေဝဗုဒ္ဓဟုတ်တော်နိဗ္ဗတ္တိအဲ့ဒီကိုရောနေလူပြည်ကတရားအထုတ်ရေသေသွားတဲ့အခါကျတော့ရွှေဘိမ့်မှန်ကြီးရဲ့တကားအနိမရွှေတိုင်ကြီးထောင်ထားတဲ့ကဲ့သို့နတ်သားကြီးသွားဖြစ်တယ်။ဘာဖြစ်လဲ။နတ်သားကြီးသွားဖြစ်တယ်။အဲ့ဒါဘာချေးရတာလို့ကရုဏာချင်းရတာတရားအထုတ်ရင်သေလို့အပေကလွတ်သွားတာ။ဒါဟာသူမြတ်သောသူဂတိဘဝရမှန်ရလား gain ဖဲ့တယ်တို့တည်တဲ့အခါဘာလေးနဲ့တည်ကြမယ်အမတ်ကလေးနဲ့တည်ကြမယ်ဘာနဲ့တည်ကြမယ်အေးအဲ့ဒီအမတ်ကလေးကိုမမေ့အောင်အခုဆွဲထည့်ထားရတာ
မှန်ရလားအေးအမတ်နဲ့သိရင်အမြတ်တော်သိခြင်းများတဝန်ကြီးတော်သိခြင်းများပြီးတော့ကရုဏာကြီးရတဲ့သိခြင်းအေးအဲ့ဒီမှာတကားတဲ့ရွှေဘိမှန်ရွှေတကားကြီးရဲ့နေမှာရွှေရုပ်သွင်းကြီးကတော့ရွှေတိုင်ကြီးထောင်ထားတယ်လို့သွားပြီးတော့အဲ့ဒါနတ်သားကြီးဖြစ်နေတယ်မျက်စီကတော့မိတ်ရက်ပဲလူဘဝကအချိန်ကမသေးသေးဘူးလူဘဝကဘာလို့ရင်သေးသွားတရားရှင်းမှရင်သေးသွားတော့မျက်လုံးကတော့မိတ်ရဲ့သူကိုယ်သူနတ်သားဖြစ်နေမှမသိဘူးဘိက္ခုတိမင်းညဘာဝတဲ့မင်းညမှတော့ယဟန်လို့ပဲသူကထင်းနေအဲ့လိုနဲ့သူကအမတ်တရားလေးတွေပေါ့ဒါကြောင့်သူနတ်ဖြစ်တဲ့ဆိုတဲ့အသည့်ကနောက်ကြသေးရဲ့အမတ်တရားကအရင်ပေါ်လာသဘောပေါက်ဘူးလားဗျာအေးသိပြီတော့ဝမ်းမြောက်စရာကောင်းတာအတူယူစရာကောင်းတာအဲ့လိုသမီးရှင်မနေတော့မှအဲ့ဒီဘိမှန်မှာဒီနတ်သားအလာကိုစောင့်နေတဲ့နတ်သမီးက1800နတ်သမီးပေါင်းဘယ်လောက်အေးကိုကိုရေခဏလာမန်လာဆိုနဲ့ပြန်လာမန်လာဆိုဆိုပြီးတော့မျောနေကြတာလေအဲ့တော့တကားရှိမှတကားတဲ့နတ်သားကြီးလည်းရောက်လာဝီမာနာသာမီကိုအာဂတောတိဒါတိဝတ္ထု1000သောနတ်သမီးတို့သည်အမကံငါတို့ယူဝိမာနသာမိကောဟောဒီဘိမှန်ပိုင်ရှင်ဖြစ်တော်ဒီဝဘုဒ္ဓနာသာဒီအာဂတောရောက်လာပြီနတ်သမီးတထမျောလင်းကြီးကြီးစွာနဲ့မျောနေတော့အဲ့ဒီနတ်သားလေးရောက်လာတော့ဟာအာဝါရိယဆိုပြီးတော့သူတို့နေရာကြီးအရှိုးရှိုးထွက်အရှိုးရှိုးထွက်လာပြီတကားလားအရမဟိတမနန္ဒီတဲ့နန္ဒုနတ်သားလေးကိုအရမဟိတမပြောမြူးရှင်ပြစေကုန်အာအဲ့ဒါနဲ့တခါတည်းနတ်သမီးတွေပေါ့ဗျာဘသူတွေပါလဲဇူရတိနာရဏီမသကိနာမဟာလာဘီဘီမလီလာဒေဝီပြောကာရိုက်တာဇတ်ဆောင်မှမသိရင်ဒီဇာလန်းဘယ်လို့မှပြသားမှာမဟုတ်ဘူးဇူရတိနာရဏီမသကိနာမဟာလာဘီဘီမလီလာဒေဝီပြောအေးအဲ့ဒါအေးအဲ့တော့အဲ့ဒီနတ်သမီးတွေကစောင်းခြင်းပတ္တဒုရိယတွေနဲ့ဆိုပြီးတော့နတ်သားကိုဖြေပြောကြတယ်ပတံခြေမင်းသောတံခြေဒီပိတံနေရမိနာဓမ္မာယဝုတောယောနာဘာရိနာသုတောနုဒိက္ခတာရုနောတို့ပြိဿနားလဲလားဘုန်းကြီးလည်းရန်တုတ်တယ်ဘုန်းကြီးကလူပဲနတ်မမဟုတ်ပဲနဲ့ဟုတ်လားအဲ့ဒီလိုသုရတိဆိုတဲ့နတ်သမီးကဆိုတော့နာရဏီဆိုတဲ့နတ်သမီးကလည်းအာကြမကံဗီမာနာဂျာရာနိအီမာနိတုံရှံဟာရိဂျာဘာနာနိဘဗံဇရာရီယံမာတတေပပရံညောသမန္တတောဒိဗ္ဗာဂျာဇတံဝါຈံဘေယောနေတာရိဇာတိမနုဿာလောကေဟိမတယောနာတပောခရောဇီယံအဲ့ဒါနာရဏီကဆိုတာအဲ့တော့မဇ္ဇဂိနာကလည်းပဲအကြမကံမာရဇုံဘောဇုံဒီလိုစေရီခတိအာသာဩဘိနာနယဇောယောဒီယောဟာလူကောနာထောဟာလူကောနာထောကောရုဏာစိတ်နုရေဘရောယောဘုရားဆိုတာမဇ္ဇဂိနာဘယ်ဆုရတီတော့ဒီတယောက်တည်းပဲသိတာကျူရတီပြီးသွားပြီနာရဏီပြီးသွားပြီအခုကမသကိနာအေးအဲ့ဒါလို့ဆိုတော့မှခုနကယဟမောကတရားအထုတ်ရင်သေးလာတဲ့နတ်သားကြီးကဝိဟာရအာဟိန္ဒနာမတုကမာဩဒီမိမလေးပွဲကြည့်ပြီးပြန်လာချဟန်တူတယ်တဲ့သူကသူ့ကိုသူပါတယ်နော်ယဟန်လို့ထင်နေတာကိုအေးအဲ့ဒါနဲ့အိန္ဒိရီပြတ်မှဆိုတဲ့ပြင်သူ့ရဲ့နားရဲ့ကိုယုံကြီးကိုသင်္ကန်းကြီးတစ်ဖွဲသူကပြင်ပြီးတော့တင်လိုက်သူ့ကိုယုံကြီးကိုသင်္ကန်းတစ်ဖွဲဆိုတဲ့နားရဲ့ကိုယုံကြီးကိုပြင်ပြီးတော့တင်လိုက်အဲ့ဒီလိုပြင်ပြီးတော့တင်လိုက်တင်လိုက်တဲ့အခါကျတော့မှနတ်သမီးတွေကဟေးကောင်မတို့ရေတယောက်တည်းရောက်လာတာအလွတ်ခံလို့တော့မဖြစ်ဘူးတော့ဧကာဏဒီနာသာဘာကနတ်ထနတ်သားနဲ့တူတယ်။ပါတယ်။ဘာကနတ်ထဘာကဖုံကကကြီးနာကနတ်ထကထွက်ဖုံကြီးနတ်ထွက်
လူထွက်တာမဟုတ်ဘူးလေနတ်ဖြစ်လာတာအဲ့တော့ဘာဖြစ်သွားလဲဘုန်းကြီးနတ်ထွက်နဲ့တူတယ်တဲ့အဲ့ဒီမှာမသကိနာလေးကအကျမ်းမညာမနဲ့ဒီလိုလုံးလုံးတော့မဖြစ်ဘူးဆိုပြီးသဗ္ဗကာယိကအာရတန်တတ္တဘူရတော်ထပိသူသဗ္ဗကာယိကအဲ့ဒီနတ်သားကြီးရဲ့ခန္ဓာတကိုယ်လုံးကိုပေါ်လွင်စေနိုင်သောအာရတန်မှန်ကြီးကိုတတ္တထိုနတ်သားဤဘူရတော်ရှိ၌ထပိသူထောင်ထားလိုက်တယ်ကိုယ်လုံးမှမှန်ကြီးတကားတည်းပဲနတ်သားရှိမှထောင်ထားလိုက်တာအဲ့တော့ကိုလုံးမမကြီးကျတော့ဒီနတ်သားကဘလောက်ခန္ဓာကိုကြည့်တယ်လဲဆိုရင်3မိုင်လောက်ရှိတယ်။ဘာပါလိ။နတ်ရဲ့ခန္ဓာကိုဘလောက်ရှိတယ်။အဲ3မိုင်လောက်ရှိတယ်။နတ်ကတော်ကြီးအဲ့ဒါကြောင့်နတ်နဲ့မင်္ဂလာဆောင်ရတာလားတော့မသိဘူးဗျာ။ဟဲ့။အေးအဲ့လိုဆိုပြီးတော့ခါရပဲသူ့ရဲ့ဒီနတ်ရဲ့အဟောတန်းစာဓွာရီယာကြီးကြောင့်မှန်နဲ့ရက်ပြီးတော့အဲ့ဒီမှာပြိုးပြိုးပြက်ပြက်အယောင်ကြီးလက်ထွက်ထွက်လာတဲ့အချိန်ကကလာကြတော့မှသူကမျက်စိဖွင့်ကြည့်လိုက်တော့မှန်တယ်မှာဘာရဲ့ကြီးထင်လာတော့နတ်သားအရေးကြီးထင်လာတယ်ဘာရဲ့ကြီးထင်လာလဲအဲဒီမှာဘေးမှာသားငဲကြည့်လိုက်တော့နတ်သမီးပေါ့တထဒါပေမဲ့နတ်သမီးလို့သူမသိဘူးအေးဧကနရန်ကုန်ကဟာမတွေလို့သူကထင်တာကိုဘာလို့သဘေကကောက်လို့ကောက်တွန်းလို့တွန်းလိန်လုံးလေးဘာရချလို့ချတရေမာကြီးတွေလိုတဆေမာကြီးတွေလိုအင်ကြီးရလည်းတိုးလို့တွင်လောင်းခေါင်းမီရလည်းဆုပ်ဆုပ်ပြပြဟုတ်ပလားအေးအဲ့ဒါကြောင့်သူ့စိတ်တွေတဆေချင်းပြီးတော့လန့်သွားတယ်။ဘာဖြစ်သွားလဲ။အေးလန့်သွားတယ်လေဗျာ။အဲ့ဒါနဲ့ဟာမဖြစ်ဘူး။ဒီတဆေကဝေတွေကြားထဲကငါလွတ်အောင်ဘယ်လိုလုပ်ရပါမလဲဆိုတော့အဲ့ဒါနဲ့ဖရာသရိယာပြေပြီးတော့ခါတဲ့အလင်းအမြတကူနဲ့ဖရာစီလာ။နတ်မီးရလည်းတထောင်ဆိုတော့ယောက်ျားလေးတယောက်တည်းအလွတ်မခံနိုင်ဘူး။ဟုတ်ပလား။ဒါကြောင့်တို့အခုယောဂီတွေအမျိုးသမီးယောဂီဘယ်လောက်40ကျော်အမျိုးသမီးယောဂီကအမျိုးသားယောဂီက20ပါ။အမျိုးသမီးက50နဲ့အမျိုးသားက12ယောက်။မူးရင်ရှူအောင်ဒါလေးသိမ့်ထားကြ။ကြားလား။ဟမ်ဒီအကောင်ကြီးပဲရောက်ကုန်မှမသိဘူးဟမ်เอออะห่าโล4เบ็ดแท้တော့บ่ได้อาลองกองๆดีกุเหมียวสุเบ็ดแท้มาတော့ถองแน่มาถองแน่จ้ะยอกจ้าอีเบ้เปียไอ้นี่จ้ะคุยกองบ่เข้าแต่เนี่ยตั้วไปแล้วซีกองเนี่ยไกลน่ะเอ้อล่ะเนี่ยนาตาก็ตะกาเด้ตุอนาปตากังปฏิละไบตามีติตุอนาปตากังชวยชินเยสุโกปฏิละไบตามีติยาไล่แม่เยลุအေးမန္တော်ဝိဟာလက်ဝိသမားကဲ့သို့မူလကမုံထိန်နဲ့မုံလာဦးဇီးကိုလပတိရ၏အဲ့ဒီကဘာပြောတာလဲလက်ဝိတကွန်ဆိုင်စုကြီးကိုရွှေစင်စုကြီးကိုရခြင်းလို့စိတ်ကုံကြိုးဝိုင်းပေါ်မှာတက်ထိုးတဲ့လက်ဝိသမားမုံလာဦးဇီးနဲ့ညာတယ်လို့ပဲသူကယဟနာဖြစ်ချင်တာသူကအခုဖြစ်တာကနတ်သားကန်းကြီးသာမှန်းကျက်နဲ့နန်းတော့ကိုက်ရလားကိုက်ပါဘူးသူသာမကိုက်ရှင်နေဒီယောဂီရလေတရားအထုံးရင်ဒီအဖွားဖွားလို့နတ်သမီးလေးဖြစ်ရင်ကျင်တတ်တယ်မဟုတ်လားကျင်တတ်ပါလေနတ်သမီးလေးလည်းဖြစ်ရရင်ဟုတ်မလားအေးအဲ့ဒါပဲဟိုကကျင်တတ်ရလားမကျင်တတ်ဘူးပရိသတ်ရဲ့အဲ့ဒါကြောင့်ငါဘယ်လိုလုပ်ရမလဲအာဟုရှာတော့မှလူပြေကဖယားကိုသတိရလို့သူပဲပြေးတာဖယားဒီပြေးတော့နောက်ကဟာရီကအလွတ်ခံရလားလွတ်မခံနဲ့အမျိုးသားလေး7ယောက်ရှိတယ်မူးရင်ရှူရအောင်တိမ့်ထားဟုတ်ပလားချော့ထားနော်အေးအဲ့ဒါနဲ့နောက်ကလိုက်တော့မှမြတ်စွာဘုရားထံလေးရောက်ရောအဲ့ဒီမှာကြားတယ်သူကမြတ်စွာဘုရားရှောက်တော့တာပဲငါလာပါဗျာတဲ့ဟောဒီနတ်တစီမကဝိပေါင်းတို့ကဘယ်လိုပင်ချောင်းလုံးမှမမြင်သာအောင်သူတို့နဝိယာလင်းစွာသွားရမယ်ခကြီးကအဘယ်ခကြီးဖြစ်ပါသလဲမြတ်စွာဘုရားအဲ့ဒါလို့မေးလိုက်တော့ဘုရားကတကူနဲ့ကြည့်လိုက်တဲ့အခါကျတော့မိနစ်ပိုင်းအတွင်းမှာယဟန်တရားအတုရင်သေသွားတဲ့နတ်သားမှသိအာဘိနေနာသီလေနာကာရကောဟုတ်တဝါအာဘိနေနာသီလေနာ229ပါးယဟန်မဝါကမပြည့်စည်သောသီလဖြင့်ကာရကောဟုတ်တဝါလုံအားရှင်နတ်သားလေးဖြစ်နေတာမြင်တယ်
သူဘယ်နဲ့သင်္မီနဲ့မှဘာမှမပြူသေးဘူးအဲဒါကြောင့်သူသီလဟာဘာတော့လုံနေတဲ့229ပါးသီလရှိနေတယ်အဲဒါကြောင့်ဘုရားကသာမန်ယောဂီအသည့်ရောက်လာတဲ့ဆိုရင်သီလံပရိသောတိဟဲ့မင်းသီလဆောင်တည်အောင်သမာဓိပါဝေဟိသမာဓိပွားလိုက်အောင်အခုတော့ဒီရင်နတ်သားကယဟန်မဝါကလာတယ်ယဟမဝါလာတာဆိုတော့လူဘဝအသည်နတ်ပြည်ရောက်တဲ့ဆိုတာလက်ဖြောက်သေးတာကနောက်ကြသည်သေဆိုဖြစ်ပြီပြီသေဆိုအဲအဲ့ဒါတို့ဗုဒ္ဓဘာသာကြီးကသေပြီးရင်အိမ်ထဲကလူခုနှစ်ရက်မထွက်ဘူးဆိုတာဘာလို့အဲ့ဒါမိစ္ဆာတိတိအကောင်းကြီးမှမနေနဲ့သေပြီးရင်အိမ်ထဲအိမ်တွင်ကခုနှစ်ရက်မထွက်ဘူးတဲ့ပြီးတော့ဟိုရက်လဲဖို့ရဆိုပြီးတော့သွားပြီးတော့ကြီးစီလေးနဲ့သုတ်တံကိုမဖိတ်ဘူးလားအိမ်ကလူလိုက်လာရင်တော်ရဲ့ဗျာတခြားကတီလီကြဘိုးများလိုက်လာအမေခန်းနဲ့ချွတ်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 ဆိုတော့ဩအဖေလာလာထင်ရဲ့လို့အောင်းမေးတာပေါ့သုံးလလောက်ကြာမှပထွေးခေါ်လိုက်ရလို့သဘောပေါက်တာဒါကြတဲ့သမီးတွေခန်းနဲ့ချွတ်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 ကြာတော့ဩသူတို့သမီးတွေခန်းနဲ့သူတို့အဖေလာဟန်တူရဲ့လို့အမေကအောင်းမေးတာပေါ့သုံးလလောက်ကြာမှသဘောပေါက်သွားခုခေတ်အစွဲတွေဒီတဲ့နဂရောရီကလှုပ်စားသေးတယ်ကလေးများသင်ဟိုသုတ်သံကသေးရွက်ကလေးနဲ့အိမ်ကဦးချမ်းခွက်လေးနဲ့ချိန်ခွက်လေးဖဲဖဲဟဲ့တွဲဟဲ့တွဲဟဲ့လက်ပြခွဲတာဆိုတာသူကဘာဆွမ်းရှိလို့လှုပ်တာဒါလည်းတို့လူတွေကယုံနေတာပဲကိုင်းတာဒါကြောင့်သေဆိုရင်လက်ဖြောက်တီးလိုက်တာကနောက်ကြသည်သူရဲ့ကုသိုလ်အကုသိုလ်နဲ့ဘဝအသည့်ဖြစ်ပြီးပြီးလက်ဖြောက်တီးတာကနောက်ကြသည်ခုနှစ်ရက်နေဖို့နေနေသားတာအဲ့ဒါတို့လူတွေအစွဲတွေသတိထားကြမိုင်းရလားအေးအဲ့ဒါတွေမချွတ်နိုင်ရင်တော့လွယ်သေးဘူးဗျာကိုင်းထားဒါကြောင့်ပရိသတ်ရေးတဲ့အခုရဟန်းဘဝကသေဆိုနတ်သားသွားပြန်အဲ့ဒါကြောင့်မြတ်စွာဘုရားသူ့ရဲ့သေခြင်းဟာမိနစ်ပိုင်းပဲရှိသေးတယ်တဲ့ရက်လမကူသေးဘူးဒါကြောင့်အဘိနေနသီလေနာကာရကောဟုတ်တော့အဘိနေနာသီလေနနယ29သွဲသောယဟန်သိက္ခာယဟန်သီလမပြည့်စည်သဖြင့်ကာရကောဟုတဝါယောဂီနတ်သားလေးဖြစ်တယ်ဘုရားကမြင်တယ်။ဒါကြောင့်သီလမင်း၆ဒီဦးလို့တမာဒီပွားများဦးလို့ပြောတော့တန်းပြီးတော့ကအလုတ်ပေးတရားကိုသာဟောတယ်။ဘာဟောလဲ?အေးအလုတ်ပေးတရားဟောတယ်ဆိုလိုက်သွားရထိုင်လျောင်းသွားရထိုင်လျောင်းလက်ကားပြောင်းကောင်းကောင်းမှ၍နေကြလေလက်အပြောင်းကောင်းကောင်းမှ၍နေကြလေနိုးသည်ကစားတော်တော်အကူရတာဟမ်တော်တော်အကူရသားပဲမနဲ့မဝင်းကားတွေများစားလိုက်တော့ခါတော့ကူတော့တောက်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 နေကုန်သားပဲတရားကြတော့ကြမ်းကြမ်းနေတယ်ဆိုနိုးသီကားစားနိုးသီကားစားအိတ်ချိန်ကြအိတ်ချိန်ကြဘောသမြယုတ်နာရှုပါလေအေးယောဂီနတ်သားလေးဖြစ်တဲ့အတွက်ဒါကြောင့်ဘုရားကသီလတို့တမာတိတို့မွေးစရာမလိုဒါရိုက်အလုတ်ပေးတရားကိုဟောလိုက်အေးအဲ့ဒီနေရာမှာပါလေပရိသတ်ရေရတ္ထောအကုသနောနာမဓမ္မစက္ကိသံယူတော်မြတ်စွာဘုရားကယထာနဲ့နှိုင်းပြီးတော့ပြောတယ်အဲ့တော့ तू ကမေးတာကဒီနတ်သမီးတထောင်တို့မကြားရအောင်ဘယ်လမ်းကတိတ်တဆိတ်သွားရပါမလဲတဲ့ရတ္ထောအာဂုဏောနာမဓမ္မစက္ကိတံယူတော်တဲ့ဟောအာဂုဏောနာမစူးစူးဌာနပူပူညာစွာအတ္တမမီသောယထာတော်ကြီးတေကသောရတ္ထောထိုယဟမဝါကသင်ကျင်စွမ်းစကားရီအဲ့ဒီဧကာယနာမလမဖြစ်ပါပေတည်းတဲ့ဗျတခြားမဟုတ်ဘူးမင်းစီရမှာကမက်ခေယထာဘာယထာအေးမဲခင်ရထားစီးသွားရင်ဒီနတ်သမီးတထောင်လေးကလွတ်တဲ့နေရာကိုမင်းရောက်မယ်အေးချမ်းသာရတဲ့နေရာကိုမင်းရောက်မယ်ဓမ္မစက္ကိဟိတန်ယူတော်ဓမ္မစက္ကိဟိဝိရိယခိုင်ဖြီးဓမ္မသဗ္ဗေနကုရုဖြင့်တန်ယူတော်တတိတန်သာဖိကညံ့၍ကောက်စွာတတ်သင်အပ်သော
ရထောနာမပွင့်ပြီးပွင့်စေပွင့်အလည်းဖြစ်ရှင်ချင်းသောဘဂဝါရိယတို့ကောက်စွာမသွေးစီးသွားတဲ့မကင်ယထာကြီးပါပေသည်အေးမြတ်စွာဘုရားကိုနတ်သမီးတထောင်မသိအောင်ညွန်းညွန်းညာကြိုးကြိုးတမကြရပဲတိတ်တဆိတ်သွားရမယ်ခྱི་သွားရမယ်လမ်းစီးရမယ်ရင်ကိုပြတော်မူပါတဲ့အဲ့တော့မြတ်စွာဘုရားကပြောလိုက်တာဟုတ်ပလားမဲ့ခင်ယထာပါပဲတဲ့ဘာယထာလဲအေးမဲ့ခင်ယထာပဲတဲ့အဲ့ဒီမဲ့ခင်ယထာမှာဘိန်းတတ်ထားတာကဝရိယမဂ္ဂင်ထာရဲ့ဘိန်းကဘာလဲဝရိယပါ။အေးဝရိယတဲ့ဗျာဟော။အဲဒီဝရိယကဘုန်းကြီးတို့သမ္မပဒံလို့လည်းခေါ်ပါတယ်။ပရမတ္ထအမိရင်းတဲ့ကတော့ဝရိယ။အဲဒါကိုအမိလေးတွေတစ်မျိုးတစ်မျိုးဆိုင်ရဆိုင်ရပြောတော့သမ္မပဒံ။ဘာခေါ်တယ်။အနုပါဏနာပါပကဥပါဒနာပါပကနံပါနာယဝါယမောအနုပါဏနံပါပကနံနှုတ်ပါဒယဝါယမောအနုပါဏနာကုသလနာဥပါဒယဝါယမောဥပါဏနာကုသလနာဘိယောဘာဝယဝါယမောသမ္မပဒံ၄ပါးအဲ့ဒါဝရိယ၄မျိုးလို့ခေါ်ပါဖြည့်ပြီးသားကိလေသာပယ်နိုင်အောင်အထောက်ရမပြည့်သေးတဲ့ကိလေသာမဖြစ်အောင်အထောက်ရမယ်မပြည့်သေးသောကုသိုလ်ကိုဖြစ်အောင်အထောက်ရမယ်ဖြစ်ပြီးသားကုသိုလ်ကိုအကျဉ်းငိမ့်တူပွားအောင်အထောက်ရမယ်အဲ့ဒါဝရိယပါပါလေအေးဝရိယဗျာအဲ့တော့ဘုန်းကြီးတို့တရားတော်မတို့မှဖြစ်ပြီးသားကိလေသာတားဖို့မဖြစ်သေးတဲ့ကိလေသာမဖြစ်ဖို့ဆိုတာဟောဒီဝိပဿနာပဲဒါကြောင့်အခုမြင်တော့မြင်နေမြင်နေမြင်နေဆိုတော့မြင်တာယောက်ျားလားမိန်းမလားလာသလားချောသလားယုံသလားကြည်တန်သလားဘာမှမစင်စားတော့အဲ့တော့ကုသိုလ်ဖြစ်သွားပြီအကုသိုလ်ရနာသွားပြီမှန်ရလားအေးပြီးတော့မဖြစ်သေးသောကုသိုလ်ကိုဖြစ်အောင်လုပ်ပါဆိုတော့ဘုန်းကြီးတို့တရားတော်မှ32ပုဒ်ကျင်းလီကုန်တယ်လို့မသုံးရဘူးလားဒါပေမဲ့အကနိဋ္ဌဘူးမရတယ်အကနိဋ္ဌဘုံဆိုတာဖြစ်ဘူးတဲ့လူလုံးဝမရှိဘူးအဲ့ဒီအကနိဋ္ဌဘုံဖြစ်ပြီးရဟန္တာဖြစ်နေပြိဋ္ဌိဘာသာဒါကြောင့်အဲ့ဒါကိုတော့ဖယ်ထားတယ်ဒါကတော့ပြိဓမာနီ၄နဲ့တပုဒ်တခြားဘုံတွေကတော့အကုန်လုံးဖြစ်ဘူးရတာကြီးပဲအဲ့တော့ကာမဘုံဖြစ်ဘူးတော့ကာမကုသိုလ်ဖြစ်ဘူးပြီပေါ့ကာမကုသိုလ်ကြောင့်ကာမဘုံဖြစ်တာကာမကုသိုလ်ကြောင့်ရူပကုသိုလ်ကြောင့်ရူပ16ဘုံဖြစ်တာအရူပကုသိုလ်ကြောင့်အရူပ4ဘုံမှာဖြစ်တာဆိုတော့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်ဖြစ်ပြီအဲ့တော့ကုသိုလ်ကလောကုတ္တရာကုသိုလ်တစ်ခုပဲကျန်တော့တယ်ဘာကျန်လဲအဲတို့မှမဖြစ်ဘူးသေးတဲ့ကုသိုလ်ကအဲ့ဒီလောကုတ္တရာကုသိုလ်ပဲ။ဝရိယနဲ့ကမဖြစ်သေးသောကုသိုလ်ဖြစ်အောင်လုပ်ပါဆိုတော့ဝိပဿနာကုသိုလ်ကိုမှတ်မိအောင်မှတ်ပါတဲ့ဗျ။ကောင်းပြီ။အဲ့ဒီအမှတကဖြစ်ဘူးသေးကုသိုလ်ကိုတိုးပွားအောင်လုပ်ပါလို့ဆိုပြီးသောတာပတ္တိမေဖြင့်သက္ကရာကံဖြစ်အောင်သက္ကရာကံဖြစ်အနာကံဖြစ်အောင်အနာကံဖြစ်ရင်ယဟန္တာဖြစ်အောင်ရှင်ငယ်ရှင်ငယ်အထောက်ရမယ်ကိုခေါ်တာ။ဟောဒီသမ္မပဒံကိုကြည့်ရင်လူတိုင်းဟာတရားအထုပ်ဖို့လူတိုင်းဟာဗာလဲတရားအထုပ်ဖို့အေးတရားအထုပ်ဖို့ပဲဗျာဒါကြောင့်နဲ့မြတ်စွာဘုရားကိုရမကြီးကနတ်သားလေးကိုပြောတာအေးမင်းစီရမကမဂ္ဂယထာအဲ့ဒီမဂ္ဂယထာမှာတတ်တာကဝရိယအဲ့တော့ဝရိယဆိုတော့ဘုန်းကြီးတို့တွေတရားအထုပ်တဲ့အခါမှာဟလားအေးသွားတာထိုင်တာယတ်တာအိတ်တာ၄မျိုးသွားတာဟလားယတ်တာမလဲမပြုတ်အောင်ကြောင်းရမဆိုင်ရဘူးလားဆိုင်ရပါပြီးတော့ဖြစ်ချမ်းအမှတ်ရောမမှတ်ရဘူးလားဆိုင်ရပါအဲကြောင်းရဆိုင်ရတယ်နောက်ထိုင်နေတဲ့အခါအိပ်တဲ့အခါမလဲမပြုတ်အောင်ကြောင်းရဆိုင်ရသေးသလားဆိုင်ရပါသူကြတော့အမှတ်တရားသားလည်းရှိလို့အဲ့ဒါပဲသွားရရဲ့ရတရကကာယိကဝရိယဘိတ်တလုံးထိုင်နေရဲ့အိပ်တရကစေတသိကဝရိယစိတ်ကလေးနဲ့ပေါ်တဲ့ယုံနာကိုရှုမှတ်တာအဲ့ဒါဘိတ်တလုံးနှလုံးဘိတ်မနှလုံးလဲရဲတော့ရောက်ရတယ်ဘိန်းကြောင့်ပြောတော့ဒီဘိန်းကဘလိုဘိန်းရှူတယ်ဘိန်းမဟုတ်ပါဘူးဘာလို့တဲ့ဘိန်းတော့လဲတဲ့ဘိန်းသွားတဲ့ဘိန်းပါဟုတ်ပါလားအေးအဲ့တော့ဘာလဲဆိုတော့တတရားသပရိဝါရဏံ
သတ္တိပါရမီကုသလ၌အမြဲမပြားအောက်မေ့အမတ်ရမှုတတိတရားသည်ကတသထိုမက္ကိရှိတံယတပြာကြီးဤအပါလံမောလိမ့်နဲ့မသွားမိခိုင်ထားရမယ်အကအယံအလားဖြစ်ပါ၏တဲ့ဗျဟောတတိယအမိုးနဲ့အကတတိယဘာလဲအမိုးကမပိုင်ထုံးတဲ့ခဲနဲ့ပြင်ယထာရှိတဲ့လူတွေမထိပေဘူးလားအေးအဲ့ဒါပဲတတိယဘာလဲအမိုးနဲ့အကဝရိယကဝင်ရုံးနဲ့ဘိတ်မဂ္ဂင်၈ပါးကယထာမဂ္ဂင်၈ပါးကဘာလဲအေးယထာဗျာဒါကြောင့်တရားသဗ္ဗိဝါရဏဓမ္မသာရတိမြုမိသမတေတိပုရိသောဟိရိတတအပါလံမောတဲ့ဟိရိပါရမီကုသလမြတ်ဓမ္မ၌ရှက်မှုကြောင့်မဆိုတဲ့ဟိရိတရားဟိရိဥဒ္ဓပတေယဣနပတိကတတထိုမဂ္ဂင်၈တယတပြာကြီးဤအပါလမောလိမ့်နဲ့မသွားမိခိုင်ထားရမယ်ကုရှေအလားဖြစ်ပါပေသတည်းဟိရိအာဟုသောပြုရမှရှက်မှုဩတ္တပအာဟုသောပြုရမှလမ်းမှုအဲ့ဒီနှစ်ခုကတော့ကုရှေနဲ့တူပါတယ်ဒုပရိသတ်တွေလိုင်းငါဘောယထာဘောရောက်ရင်ဘာကိုအရင်ရှာကြထိုင်ကုန်ကိုရင်ရှာရတယ်ထိုင်ကုန်မရရင်လမ်းမတ်တပ်ပြီးကြော်လို့ကြော်ခွာလို့ခွာတိုက်လို့တိုက်ပုတ်လို့ပုတ်ကိုနေရာလေးနဲ့ကိုဆိုတော့အိန္ဒြေမရဘူးလားအေးဒါကြောင့်မြတ်စွာဘုရားကဟိရိဥဒ္ဓပတ္တယနှစ်ပါးသည်မဂ္ဂင်ယထာကြီးဤထိုင်ကုန်ကိုရှင်မှာပဲတဲ့ပြီနော်တို့ဘုရားခေနောက်ကြသွားပါကြောလေယနေ့အမြင်နဲ့ထင်ဟအောင်ဘုရားဟောနိုင်ပါတယ်ဘုန်းကြီးသာဆိုရင်ခင်နောက်ကြတယ်ကြီးချင်းနေကြတာအေးအဲ့ဒီအယူအဆမားလေးတွေကိုလည်းလေ့လာကြည့်ပါဗျာဟောဒါကြောင့်ဟိရိတတ္တအပါလမောတတ္တယသပရိဝရဏဓမ္မသာရတိမြုမိသမတေတိပုရိသောနဲ့သမတေတိပုရိသောဝိပဿနာသမတေတိရှိသွားရှိတော်တဲ့ဓမ္မဓမ္မနဲ့မဂ္ဂရှိပါကျင့်တရားကိုသာရထိန်ရဲ့ရင်ပြိုင်လာတိုင်းမှာအတက်တွင်ဖြင့်တရားကြွန်ကျင်လိမ့်မသောပညာရှင်ယထာမောင်းသမဟု၍အာငါဘေဟသည်ပြူမိကောင်းထွားမသွေဟောကြားတော်မူလိုက်လေသတည်းအေရှိယမာကမကင်ယထာရှိယမာကအေးအဲ့ဒီမဂ္ဂင်တားကြီးစီးသွားရင်လမ်းဆုံးတော့ရွာတွေ့ဆိုသလိုပတ်မှန်ရလားလမ်းဆုံးတော့ဘုရားကြီးရောက်သလိုအဲအခုရောက်မယ့်နေရာကနိဗ္ဗာန်ရောက်မယ့်နေရာကရှိယမာကမဂ္ဂင်ယထာတထာနာကဝရိယဝင်ယုံနဲ့ဘီကဝရိယဝင်ယုံနဲ့ဘီကအေးအဲ့တော့ဘီကခိုင်မာရတယ်ခိုင်မာတဲ့အပြင်အဲ့ဒီဘီကျွတ်မထွက်အောင်စာကောကောမဲနာတယ်မင်းနာဆိုတာတရားဝင်ရုံးနဲ့ဘိနဲ့တားတယ်အဲ့ဒီမှာသံငုတ်ကလေးစိုက်တာအဲ့ဒါကိုမင်းနာလို့စာသုံးသုံးတယ်အမှားကတော့ဘိန်းဆောင်လို့ခေါ်ရပေါ့တို့အခုမော်တော်ကားတွေကြတော့နတ်လို့ခေါ်ရပေါ့မှန်ရလားဘုရားဖွဲ့စည်းထားတဲ့ယထာဘလောက်ကြစ်လက်တယ်လဲဆိုတာအဲ့ဒါကြည့်ထားအေတတိကအမိုးနဲ့အကာတတိကဘာလဲဟိရိဥတ္တပကထိုင်ကုန်နဲ့ကုရှင်ဝိပဒနာသမ္မာဒိဋ္ဌိကယထာမောင်းသမာဝိပဒနာသမ္မာဒိဋ္ဌိကအေးယထာကြီးဘလောက်ကောင်းပြီမဲ့မောင်းသမာမရှိရင်သွားပါမလားအေးကြည့်ဖင်ကဘလောက်ခင့်နဲ့အံဝင်ဝင်ကြတယ်လေခင့်နဲ့ဘလောက်ထင်ရတယ်လွန်ခဲ့သောနှစ်ပေါင်း2550ကျော်ကဟောခဲ့တဲ့တရားဒီနေ့ခင့်နဲ့အံဝင်ကြည့်ပြောပြောဖြစ်ဆိုင်အဲ့ဒါဒီကျုပ်ကဗုဒ္ဓစာပေရခေနောက်ပြပြီးဟောင်းပြီးဆွေးပြီးလို့အောက်မင်းနေရတာသေချာလေးလာကြည့်ပါဗုဒ္ဓရဲ့ဉာဏ်တော်ကြီးနဲနာမှမဟုတ်ဖက်နဲ့ပဲဂိုက်တော်ပြီဗျာဒါကြောင့်နဲ့ဆိုလမ်းပြောက်မိတွင်ထိုမက်ခင်ရက်ခွင်ပေးမဲ့နိဗ္ဗာန်မှာရက်ခွင်ပေးမဲ့နိဗ္ဗာန်မှာလုံးလနှလီဘိန်တတ်သည်မမီယထထုမဲ့ပါရှက်ကြောက်နှတံကုရှင်ဟံ
ကာယံအမတ်တတိပါကာယံအမတ်တတိပါရှက်ရောက်နတံရှက်ရောက်နတံဘူရှင်ဟံဘူရှင်ဟံကာယံအမတ်တတိပါကာယံအမတ်တတိပါဝိပဿနာကဝိပဿနာကသေချာထာယထာမောင်သမားဆိုရပါဝိပဿနာကသေချာထာယထာမောင်သမားဆိုရပါတိုက်ဖရာကမကင်ယထာကြီးရှင်ပြလိုက်အဲ့တော့မကင်ကဘာနာပါမများပါလေသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာလို့မဆိုနဲ့ပြီးအောင်ဆိုသာဣမတသမ္မာဣချက်မသမ္မာဆိုသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမရပ်ပလဲရေးချပြောင်းနေတယ်သမ္မာဝါယာမသမ္မာသတိသမ္မာသမာဓိအဲ့ဒါပါရှင်ပါအဲ့တော့ဒီသနကမဟောခြင်းဤအပြင်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပကပညာမဲ့ခင်နှစ်ပါးပါမဲ့ခင်ပညာမဲ့ခင်ရာရည်ရမယ်မပါဘူးပညာလို့ပြီးအောင်ဆိုပညာလို့သွားမဆိုလိုက်နဲ့ထွေးကံများနဲ့ညာသွားမယ်နော်ဘာနှစ်ပါးလဲပညာမဲ့ခင်နှစ်ပါးသမ္မာဝါစာသမ္မာကမ္မနာသမ္မာအာဇီဝသုံးပါးကသီလမဲ့ခင်သုံးပါးသမ္မာဝါစာသမ္မာကမ္မနာသမ္မာအာဇီဝကဘာလဲသမ္မာဝါယာမသမ္မာတတိသမ္မာသမာဓိသုံးပါးကအဲဟုတ်တယ်သမာဓိမဲ့ခင်သုံးပါးသမ္မာဝါယာမသမ္မာတတိသမ္မာသမာဓိကအဲ့ဒါကဟောခြင်းအရှင်ပြန်ဟောတယ်တကယ်တော့ခြင်းစဉ်ကြတော့သီလမဲ့ခင်ကစဖြစ်ပြီးတော့သမာဓိမဲ့ခင်ပညာမဲ့ခင်ကနောက်ဆုံးမှဖြစ်တယ်။ gain ဆိုလိုက်အမြင်မှန်လင်းအကျံကောင်းလို့အမြင်မှန်တာကသမာဓိတ္တိအကျံကောင်းတာကသမာသင်္ကပ္ပအမြင်မှန်လင်းအကျံကောင်းလို့နှုတ်ပြောအလုံးရောအနေရောစင်ကြယ်နှုတ်ပြောစင်ကြယ်တာသမာဝါစာအလုယောစင်ကြယ်တာသမ္မာကမ္မန္တာအနေယောစင်ကြယ်တာသမ္မာအာဇီဝဟုတ်ပလားအေးဒါကြောင့်နှုတ်ပြောအလုယောအနေယောစင်ကြယ်နှုတ်ပြောအလုယောအနေယောစင်ကြယ်အဲ့ဒါကဘာတော့စင်ကြယ်တာနော်ရှင်ရှင်တာမဟုတ်ဘူးငွနွနှုတ်လိုက်ရင်အလွဲ့ကြီးပဲနှုတ်ပြောအလုယောအနေယောစင်ကြယ်အလုံးလုံးရင်နောက်ကိုမဆုံးနဲ့အေးယောဂီကအလုံးလုံးရင်မတော်တော့ငွေတွေးရင်တရားကြားတွေးရင်ခလုံးငုတ်တွေးရင်သင်ပြူးဆူးတွေးရင်ကိုပလာဒီလိုကိုရဲရဲတောက်ရှိရမယ်အေးလုံးလို့ပူလုံးလို့ဘာဖြစ်ချမ်းလုံးလို့ဘာဖြစ်လို့ညာဖြစ်လို့မလုံးနဲ့တရားရဖို့ကအရေးကြီးဆုံးမှန်ရလားဒါကြောင့်အသက်ကြီးကြီးရေဆုပ်ဆုပ်ဆုပ်ခွဲခွဲအသက်ဥတွေပြောင်းပြန်လန်သွားပဲစီဒီလိုအထုတ်ရမှာအဲ့တော့ယနေ့ခေကူကအချို့ချို့ကယောဂီကိုတခါလဲချော့ပြောနေတာတော်တော်ခွာကြတယ်ငါကမှအညုခရကြိုက်ပါလေဆိုမှချော့မှတော့ပက်ကြည့်နဲ့တွေးတော့တာပေါ့ဘုန်းကြီးကတော့မပက်ကြည့်နိုင်ပါဘူးဒုံးနဲ့ဥပြမနေရင်ပြန်သွားအေးအဲ့ဒါတရိဒါဒါကြောင့်အလုံးလုံးရင်နောက်ကိုမဆုံးနဲ့အဲ့ဒါသမ္မာဝါယာမပြောတာအလုံးလုံးရင်နောက်ကိုမဆုံးနဲ့သတိနဲ့ထိမ့်အုပ်ချုပ်ရမယ်သမ္မာတတိဗာတတိသို့အလုံးကိုလည်းစိတ်ကဆွဲအမြဲတည်ရမယ်အဲ့ဒါကသမ္မာသမာဓိလောကကိုစိတ်ဆွဲရမယ်ဆိုတာပါလေမဲခင်ရှစ်ပါးမြယထာမဲခင်ရှစ်ပါးမြယထာတို့ဖရာဟောခဲ့တယ်အမြင်မှန်လင်းအကျံကောင်းလို့နှုတ်ပြောအလုံးရောအနေရောရှင်ကျေ
အလုံးလုံးရင်နောက်ကိုမဆုံးနဲ့တတိနဲ့ထိအုပ်ချုပ်ရမယ်အလုံးကိုလည်းစိတ်သာဆွဲအမြဲတည်ရမယ်မဲခင်ရှစ်ပါးမြာယထာသူဖျားပေးခဲ့တယ်အဲ့ဒီလိုမြတ်စွာဘုရားကိုရမြတ်ကြီးကဟောလိုက်တဲ့အခါကျတော့မှဟောခန္ဓာကတမဏနတ်သားလေးဟာခန္ဓာတရားယုတ်ညာများကိုရှုမှတ်လိုက်တာဝိပဿနာဉာဏ်အရှင်းရှင်းနဲ့ဩသောတာပတ္တိမဲ့ဖို့ရပြီသောတာပန်ဖြစ်တယ်ဗျာဘာဖြစ်တော့ဘုန်းကြီးတို့ကပါဠိလေးယူအနတ္တိပဲအဓိပ္ပာယ်သဘာဝတွေပြောနေလို့ဟိုကတော့အဲ့ဒါတော့မကြောက်မိနစ်ပိုင်းလောက်ပဲရှိအသေးဒီဆိုပြီးနတ်ပြည်ပြောအာနတ်ပြည်ပြီဘုရားထာလားဘုရားတရားဟောတာဘုရားတရားဟောတော့သူချင်းပြန်သွားလိုက်တာအဲ့ဒါအေးမိနစ်ပိုင်းအတွင်းမှာသူသောတာပန်ဖြစ်သွားတယ်။ဘာဖြစ်သွားလဲ။ဒါကြောင့်နတ်စည်းစိမ်များခံစမ်းစား။နတ်စည်းစိမ်များခံစမ်းစား။ပြောပါထက်၌ရွာ။ပြောပါထက်၌ရွာ။သို့ပင်ပြောညာမြတ်တရား။ပြောညာလွယ်ကူစွာ။ဒီရန်သေးပြီးမိနဲ့ပိုင်းနဲ့လူပြပြန်ရောက်ပြီးဘာဖြစ်သွားလဲသောတာပန်ဖြစ်တရားရသွားတာဗျာတတိုင်းတရားတည်းတခုတလန်းတွင်ယာနာဖြစ်ခြင်းဖြင့်မပြင်းသေးကနည်းသုတိသမတိတိဣရိယပဋ္ဌသမတိဝိရိယသမဝေရဏသမတိနေနဲ့ယာနာဖြစ်အန်ဒီလိုမဖြစ်ရင်တရားအထုံရင်သေအောက်ပြဆုံးနတ်ပြည်နတ်ရဲ့အသိဉာဏ်ကအင်မတန်လင်းမြန်းလို့နတ်သားဖြစ်တဲ့တရားနာခြင်းသုံးလိုက်တော့လူတဲ့လင်းမြန်းသွားဆိုပြီးသမဏနတ်သားလေးအခုတရားရသွားပြီအပေတကပိတ်သွားပြီ။မှန်ရလား။ဒါကြောင့်နတ်စည်းစိမ်များ ခံစမ်းစား ပြောပါထက်၌ရွာ။သို့ပင်ပြောညာ မြတ်တရား ညာညာလွယ်ကူစွာ ဟော30ရှိသွား။နဗင်ငါကြတတော်ဝိရသောဘုရားနာနှုတ်ပါလေပစ္စကဘောဓိသမ္ပပုနာတိလေးခုမြောက်အကျိုးကတတော်ဝိဒါတော်အဲဒီလိုနတ်သားနတ်သမီးဖြစ်နေတရားမရသေးဘူးဆိုရင်တဲ့ဟောပစ္စကဘောဓိပစ္စကဘောဓိညာကိုလဘိတ်တော်ရ၍ပစ္စကဘုဒ္ဓပစ္စကဘုရားသည်ဟောတိဖြစ်နိုင်မှာပဲဤဆိုတာသို့သာသနာပင်မတွေ့လင်ဉာဏ်ရှင်ပစ္စေကာဧကုဏကတတိုင်းတရားတည်းဤတကုံဉာဏ်ဖြစ်ခြင်းဖြင့်မပြင်းသေးကနည်းအဲသမတိတိသုံးမျိုးနဲ့ဉာဏ်ဖြစ်မပြင်းသေးပြီလို့နတ်ပြည်ယဟနာဖြစ်အဲဒီကမဖြစ်သေးဘူးရှင်ဘိပဒနာကျိုးဟာတိမ်မျိုးပြောက်ကွမသွားသေးပါဘူးတဲ့ဆက်လက်ရှင်းသန်ကြီးထွားနေဦးမှာပါတဲ့အေးအဲ့ဒီလိုဘုံမတွေတစ်ခုပြီးတစ်ခုသွားတဲ့အခါဖယားမပွင့်ရခက်အခုတရားအထုတ်သွားတဲ့ပုံကိုယ်တွေဟာဖယားမပွင့်ရခက်လူဖြစ်ပစ္စေကဗုဒ္ဓအဖြစ်နဲ့ကျွတ်တန်းဝင်မှာပါဘာဖြစ်နဲ့အေးပစ္စေကဗုဒ္ဓအဖြစ်နဲ့ကျွတ်တန်းဝင်မှာတဲ့ဗျအဲ့ဒါဘုရုမမထေရဲ့ဇာလန့်ဖြင့်နောက်ရမှာဘုန်းကြီးတို့ဟောနာကြီးညာကြသူအဲအဲ့ဒီကနေပြီးတော့တရောဝိရတော်တဲ့ဟောပစ္စေကဗုဒ္ဓအဖြစ်နဲ့ကျွတ်တန်းမဝင်သေးရင်ဝိပဿနာကျိုးကတိမ်မြုပ်ပြောက်ပဲမသွားသေးပါဆက်လက်ရှင်းသန်ကြည့်ထောက်မှာပါတဲ့နောက်ဘုရားတဆုပွင့်တော်မူတဲ့အချိန်ကာလလွယ်ကူစွာနဲ့ဆိုပြီးတော့မညာဖွညာရပြီးတော့ယဟန္တာဖြစ်ပါလိမ့်မယ်သို့သာသနာတွင်လူဖြစ်ခြင်းဖြစ်ခြင်းအရိယာသာသနာတွင်လူဖြစ်ခြင်းဖြစ်ခြင်းအရိယာအေးအဲ့ဒီပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲလို့ဆိုတော့ဗာဟိယဓာတုစီရိယမထေပါပဲတဲ့ဘာလို့ဗာဟိယဓာတုစီရိယမထေဘာလဲလဲတို့လူတွေကသမိုင်းတည်းကအင်္ဂလိပ်ဆရာနာမည်တွေသိထားနော်တို့ဗုဒ္ဓဘာသာနာမည်တွေကျတော့တော်တော်ဦးလေးတယ်အဲ့ဒါကိုမကြိုက်တာဘုရားဘာကြရစမာရူဝဆင်းဝါနောင်ဒါဒီကြတော့သိတယ်သူတို့ကအာတခါတည်းပဲဟိုဇာယိဇာယိတော်စွိုင်းတို့ဘာတို့ညာတို့ကြဒါဒီကြတော့သူတို့ကသိတယ်
အေးအခုကဘာတယ်လဲဘာဟိယဒါရုစီရိယပြောဘာဟိယဒါရုစီရိယအေးအဲ့ဒါဒီဘုရားလက်ထက်ကတရားအထုတ်လို့ဒီဘုရားလက်ထက်ကျွတ်တမ်းမဝင်ဝိပဿနာအကျိုးကတိမ်မြုပ်ပျောက်ွယ်သွားမလားနောက်ဘုရားတဆူကြတော့လင်းမြန်စွာမဲ့ဖို့နိဗ္ဗာန်ရပါတယ်အဲ့ဒါတပတ်ခါမှပေါ့ဟုတ်ပလားတပတ်ခါကျတော့တရားဟူရောက်နေပြီပေါ့လားကိုင်းတော်ပြီဗျာအဲ့ဒါကြောင့်မေခင်ကနာဝံကတ္တဝနာထိရမဝေနာဥစုကံမယံပါရံတရိတာမဩဃတော်ဝိရဓမ္မသာဘွန်တော်တရားနဲ့ပျော်ရွှင်ဩသူတော်ခြင်းပေါင်းတို့ဘွန်တော်ဖျားလိုက်တရားကြိုက်၍အားဆိုင်ကြတဲ့ဩယောဂီသူတော်ခြင်းပေါင်းတို့တုံမဲတင်တို့သည်မဂ္ဂင်္ဂနာဝံအထက်တခွင်မှာမပြည့်ရွှင်ငဲ့တဲ့မဂ္ဂင်္ဂလို့ခေါ်တဲ့လေတော်ကြီးကိုထိရပါဝေနာကြံ့ကြံ့ခိုင်ခိုင်မြိုင်မှန်လဲခိုင်မြဲသောအနေအပြင်ကတဝနာဥပါတော်ဝိပဿနာဝံလဲမာတော်သမထပဲ့မာတော်သီလလာလာပပါဈာနာကောပြံမောနေအောင်လောက်ကြကုန်ပြီသောဩဃတောကိလေသာလိုင်းကရက်တို့ဖြင့်ဝိုင်းလည်းနှိပ်သည့်ဒိဋ္ဌိတဏမြာစွာကြံထံပင်လည်းဝေဆိုတဲ့ဩဃစခန်းမှဝိရဓမ္မသာရရင်လုံးလကာယအာနောဝရိယခေါ်တဲ့လော်တဲ့ကြီးဖြင့်ဥဇုကံနိဗ္ဗာန်ကိုဥပေပြီးတော့ဒုကလေးချိတ်ခါချိတ်ခါပြောင်းပြောင်းမိသားလင်ပါရံဟုမဘကံနေဘူးတောင်းခေါ်တဲ့အောင်မြင်နံစီတို့မယားပြေဖြောဆွေတော်တို့နဲ့ပြီးမဟောသွားလီလောသာကြတဲ့ငါတို့တထွေသည်တရိတ်သာမပြီးနေဘူးဘောကနဲ့စီတို့ကြီးစိတ်ဖြူမခုမကွက်ကြပါပဲယုဒကုမမန်ဆွဲလို့မို့တသနဲ့ကူးမြောက်ကြပါကုန်စုတကားဘုန်းကြီးများပြန်တော်မူတော့ဘိဟိတကဘာလှော်ရတော့ဟောတော့လှေမလော်ပဲနဲ့နှင်းအမွေကြီးနေကောင်းလားလို့ဟုတ်ပါရောဘုန်းကြီးများပြန်တော်မူတော့ပရိသတ်ကဘာလှော်ရတော့အဲလေလောတာအခုမပြန်တော်မူရင်အနိုင်ယူပြီးတော့ဟောဒီပိဋိတ်တည်းကိုလှေလောသံနဲ့ကိုပို့ကျင်နာလားမကျင်နာပေါင်ဘုရားမကျင်နာလည်းပြောမှာအဲ့တော့ရှင်တော်ကအဖေရဲ့သမီးရဲ့သမက်ရဲ့မိသားစုသုံးယောက်ဝါသနာကိုစီပို့ဘာကိုစီလဲအဖေကလေအဲ့ဒါရွှေဘုံဘုံကြီးတန်ဝါသနာပါသမီးကတော့လှေလောသံဝါသနာပါသမက်ကတော့နတ်ဒိုးသံဝါသနာပါညနေသမင်းစားခြင်းရောက်တဲ့အခါကျတော့ဘေးကနင်းအိမ်သာကိုတဲ့သမင်းသာခေါ်ဘုံကြီးသားဘာပါလဲတီးလိုက်ပါတဲ့ဘုံကြီးသားနင်းအိမ်သာကိုတဲ့သမင်းသာခေါ်တဲ့အဲ့ဒါသမီးကဘာဝါသနာပါတော့လီလောသံဝါသနာပါတော့သူကလည်းရိုးရိုးမဟုတ်ဘူးတို့အိမ်ငါလူဘယ်ပဲစီသွားပါလိမ့်ဘယ်လီပဲစီသွားပါလိမ့်သမီးစားရအောင်လာတော့လာတော့သမီးစားရအောင်လာတော့လာတော့မောင်အလာနေတယ်လေဟင်းလို့ကအေးပါတာနော်ကိုအိမ်ငါယောက်ျားသမီးစားခေါ်ရင်လီလောသံနဲ့ရပါလေဘုန်းကြီးနာစီမှသူတို့ကလော်တဲ့ကုန်နေကြအဲ့တော့မှသမက်ဖြစ်တဲ့ပုဂ္ဂိုလ်ကဘာဝတိပါလဲနတ်ထိုးသံဝတိပါတော့ရှင်းခိုင်းရနေဒီကမောင်းကိုလေဗျာအိုလေးလေးလေးခေါ်လေးတော်တဲ့အခုလဲတို့ပြိတာလှေလောသံနဲ့ပို့မှဆိုမကင်ဖောင်းတော်ဖောင်းတော်မကင်ဖောင်းတော်ဖောင်းတော်သူပြောပြောစီကြဆိုရဲ့သူလေးပြောပြောစီကြဆိုရဲ့သူတော်ခြင်းအမြရဲ့နဲ့သူတော်ခြင်းအမြရဲ့နဲ့တရားလက်ไก่လက်ไก่တရား
သမာဓိမန္တိုင်းမန္တိုင်းခန့်ခိုင်ငိုင်ဆိုင်ကြဆိုရဲ့မခင်ဖောင်းတော်ဘာဆွဲလို့ဟောဗျာအိုးဩဆွဲတာမုံမလီဟဲ့နော်ဘာဆွဲလို့အိုးဩတခွန်းဆွဲတိုင်မိပြီးတော့ငိုက်တယ်လို့ရှိရင်လှုပ်နှုတ်လိုက်မိသေးတယ်မခင်ဖောင်းတော်ဘနခွန်းရှိနခွန်းရှိလို့မှမလိုက်နိုင်ရင်တော့တက်နဲ့သာခုတ်ချထားပြီသူစောင့်နေတာနဲ့ကိုယ်ပါကြံရင်ခဲလေမဲခင်ဖောင်းတော်ကိုင်လောက်တယ်ဗိုက်ခွဲထားတဲ့ကိုရောအောင်ဆူသေးတာအာမေသို့ထွက်မလေဆိုပါစီလိုက်ခဲ့နော်ဒီလူတွေအမှုပညာနဲ့စမ်းလို့လည်းမရဘူးစမ်းကြီးကစမ်းမောင်ဘွားချမ်းမို့ဖြစ်ချင်ရပြီကိုဘတ်ချစ်တည်းပဲမဲခင်ဖောင်းတော်ဖောင်းတော်သူပြောပြောစီကြဆိုရဲ့သူလေးပြောပြောစီကြဆိုရဲ့သူတော်ခြင်းအမြရဲ့နဲ့သူတော်ခြင်းအမြရဲ့နဲ့တရားလက်ခိုင်လက်ခိုင်တရားလက်ခိုင်လက်ခိုင်သမာဓိမန္တိုင်းမန္တိုင်ခန့်ခိုင်ငိုင်ဆိုင်ကြဆိုရဲ့မဲခင်ဖောင်းတော်မဲခင်ဖောင်းတော်ညာအိယဝင်ကြပါမဲခင်ဖောင်းတော်လို့ဆွဲပြီးတော့သို့ထွဲမှန်လေရှိလိုက်ခဲ့နော်ဒါမဲခင်ဖောင်းကြီးဘလောက်ညိတ်နေဆိုတာရှိကြရအောင်ဒီမလင်ခွေကထိုင်နေတာဖြောင်းချွာပါလို့သာဒီမိတ်ကောင်းလေးတဲ့နေခါလေးဆန်းဆန်းထားရင်ခွင်ကြမှာဖလဝဘုံညာလောဘဖြန့်တင်လမတ်တည်းချင်းဒီတာလူကတာဒါမှမဟုတ်ဘယ်သူဘောပဲလဲမောင်ရတင်ညာလူဘောညာလဲမောင်ရတင်လဖြားလေးနေငယ်ကုဒရန်သူကလေးဆာကိုဝမဲကိုစိတ်ဆိုင်ဒေဆူလိုက်တဲ့ကံဝမင်္ဂလီဖောင်းလာရင်စိတ်ဆိုးစိတ်မနဲ့ဖောင်းနေမှာလေလေထုတ်လို့ဝမင်္ဂလီပိတ်သွားရင်စိတ်ဆိုးစိတ်မနဲ့ပိတ်နေလို့မှအမရှင်ထန်လေးတွေကဖောင်းနေပိတ်နေ
ခြေပြီးသွားပါပြီအဲ့ဒါကြောင့်ကုသိုလ်ဖြစ်ဖို့လူရှင်များရဲ့နာမည်ကိုဖတ်ကြားပြီးတော့အားလုံးစိတ်တူကိုမြဒီစက်သွန်းချမြပေးဝေရအောင်ရှင်ဖေရာရှင်ဖေရာဒီတော်မြတ်သည်ဒီယနေ့ညဒီယနေ့16ဥသောအလူရှင်တို့နဲ့စိတ်တူကိုမြညီညွတ်ကြလျက်ဘုရားမူရှိဘာငါတော်ဘုရားနဲ့ပြောခြင်းယောဂီတော်ရှင်တို့အားအာယုံစွာနေစွာချွေဤတိန်တော်မင်္ဂလာဝေယဝစ္စစေပစ္စည်းတို့အတွဲနိတ္တကြည်ပြုလူဓမ္မာကုန်၏ချက်ပြုတ်ကြွေမွေးတန်ရှင်းရို့ဖြင့်လုံအားပေးကြပါကုန်၏သရဏဂုံသီလလောက်ကြည့်ကြပါကုန်၏လျောင်းထိုင်ရသွားရှုမှတ်ပွားကြပါကုန်၏ဤသို့ပေါင်းစုမြာကောင်းမှုကြောင့်အလူရှင်မြာဒီညွန်းထားသည့်ဥနီဒေါ်ကြီးဓမ္မတပါဥစိန်ဒေါ်ဝွန်ဓမ္မတပါဥစံအောင်ဒေါ်ညွန့်ဤဥလေးကံဒေါ်ချင်းဟုံနှင့်တကားဘဝပြောင်းသွားဆွေမျိုးများတို့သည်ဖြစ်ရဘဝကသာဓုခေါ်လျက်သုဂတိဘဝရောက်ရှိကြပါစေဖြစ်ရဘဝ၌ချမ်းသာဒုက္ခရရှိကြပါစေသာတပည့်တော်တို့လည်းဆင်းရဲငြိမ်းရာနိဗ္ဗာန်ကိုလင်းမြန်စွာမြတ်မောက်ပြုရပါလို့ဤကောင်းမှုအဖို့ကိုဤနေဆက်ကလေးကုန်းမာနေကိုကလေး31ဘုံနေသတ္တဝါတွေအားညီတူရစေမြတ်ပေးဝေပါကုန်ဤမြတ်ရ၍ကိုယ်စိတ်နှပြချမ်းသာကြပါစေအမြာအမြာအမြာယူတော်ဘုရားဘာကုန်တော်သာဓုသာဓုသာဓုမြာမြာအမြာယူတော်ဘုရားဘာကုန်တော်သာဓုသာဓုသာဓုမြာဒီနေ့နဲ့စကားကြီးရတော့ဏီလာပြီ။ဒါကြောင့်မပြီးခင်မှာတရဏဂုံစောက်တရားဒီကစကုသိုလ်အင်းအားတွေတိုးပွားတာကိုအမိပြုပြီးတော့ပြီးဆုံးဒီကာလတိုင်အောင်အောင်မွဲဆင်ရွက်ကိုနှုတ်စိတ်ဝမ်းငြိမ်းချမ်းသာရကြပါသည်။